अस्सलामुअलैकुम वरहमतुल्लाहि वबरकातुह। बिस्मिल्लाहिर्रहमानिर्रहीम। अल्हम्दुलिल्लाहि रब्बिल आलमीन वल आक़िबतु लिल्मुत्तक़ीन वस्सलातु वस्सलामु अला अशरफिल अंबियाइ वल मुरसलीन व अला आलिहि व अस्हाबिहि व मन तबिअहुम बि इहसानिन इला यौमिद्दीन। अम्मा बअदु फ़अऊज़ु बिल्लाहि मिनश शैतानिर रजीम। बिस्मिल्लाहिर्रहमानिर्रहीम। वला तक़ूलू लिमन युक़तलु फ़ी सबीलिल्लाहि अमवात बल अहयाउन वलाकिन ला तशउरून। वक़ाल रसूलुल्लाहि सल्लल्लाहु अलैहि वसल्लम सियामु यौमि आशूरा अहतसिबु अलल्लाह अन युकफ्फिर सनतल्लती क़बलह औ कमा क़ाल रसूलुल्लाहि सल्लल्लाहु अलैहि वसल्लम। क़त्ल हुसैन असल में मुल्क यजीद है। क़त्ल हुसैन असल में मुल्क यजीद है। इस्लाम जिंदा होता है हर करबला के बाद। इस्लाम जिंदा होता है हर करबला के बाद। मर्द हक बातिल से खौफ खा सकता नहीं। मर्द हक बातिल से खौफ खा सकता नहीं। सर कटा सकता है लेकिन सर झुका सकता नहीं। सदक़ल्लाहुल अलीयुल अज़ीम। लिज़ा बारे ताला नीना में सुमिया खमिया चीज़ें नीना में वाला मुद्दा अल्लाह शिमिया के रहमत होने मैं सुनो चलो तो आलों के लवे माँ इस्लाम के नि असाफिते हिजरी ठावली आले ज़ैन नकुनी के असा मुहर्रम लाम या धेमा चलो योशी ने भी फिपारे चलो दे में सुमिया खमिया चलो लवा माशी ने दी मुहर्रमुल हराम सुरे मीमियर लाजी हा इस्लाम तादना ये तरो म्या अचाऊ यारे तरो म्या अच्छी के सारे एनी लाम्या धमा फिखेरे मुहर्रम लाम्या धमा इस्लाम तादना ने पता बिलो अम्मा या में के सारे अन्या जी फिखेरे तरो दे में सुमिया खमिया एनी मुहर्रम लाम्या दी इस्लाम तादना मसागे ज़माना जाहिलियत लो खोरे अमई अमाउ नुआनी रे खिमा करेगा अरब माशीरे पोकुरे दी अरब माशीरे मुशरिक ने एनी अमई माउ खिमा करेगा नीलाम या कुतरो में अली ठाके जा एनी लामे जीगा इन्हें मैं सुनो चलो तो कर लवे मा अलाउ शिमिया का छिमी पेला भी फिपारे नीलाम या धेमा चलो इस्लाम दालना वही अम्मा या में अमीना में मम्मी जिया में अचाऊ छिया म्यारी ले फिपोगलो नीलाम या धेमा लाम्या रमजान पीले लापाई मा अमीम या सो रोजा ले बे टीलाम या धेमा संख्या यारे टीलाम या धेमा यौमी आशूरा लो करे देखे वो मीम या दे नितनी ले पावी नी ले दालों तो दे में सुमिया खमिया चलो लोग लवा माया शिजाले
ဒီမူဟာရမ်ဟရမ်လမ်းမြတ်ကိုကျွန်တော်တို့အလေးထားရမယ်ကျွန်တော်တို့တန်ဖိုးထားရမယ်အစ္စလာမ်သာသနာရဲ့တော်များများအကြောင်းအရာတွေကဒီလမ်းမြတ်မှာဖြစ်နေတယ်ဆိုတော့တော်တယ်မိတ်ဆွေများခင်ဗျာတမိုင်းပညာရှင်များကဒီမူဟာရမ်လမှာဖြစ်ခဲ့တဲ့အကြောင်းအရာများကိုအနေနဲ့ကောက်လို့ပြီးတော့ကျွန်တော်တို့ကိုတင်ပြတယ်အဲ့ဒီထဲမှာဒီမူဟာရမ်လမှာထဲမှာပဲကုရ်အာန်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကတမီရောအုမ်မေကုလ်ဆုမ်ကိုကုရ်အာန်နဲ့မိမိကတမတ်Hazrat Usman Ghani ရဲ့လက်ဆက်ပေးခဲ့တယ်။ Hazrat Usman Ghani ရဲ့နေကထိမ့်မြပေးခဲ့တယ်။ဒီနောက်ပိုင်းမှာဒီမူဟာရမ်လမ်းရဲ့ထဲမှာပဲဂဇဝါခိုင်ဘန်လို့ခေါ်တဲ့ခိုင်ဘန်လို့အမည်ရှိတဲ့အစ္စလာမ်ရဲ့တိုက်ပွဲများအနက်ကနာမည်ကျော်ကြားပြီးတော့ထင်ရှားလာတဲ့တိုက်ပွဲတစ်ခုလည်းဖြစ်တဲ့ခိုင်ဘာတိုက်ပွဲဒီလည်းပဲဒီလမ်းရဲ့ထဲမှာဖြစ်ခဲ့တယ်ဒီနောက်ပိုင်းမှာတော်တော်လေးဆွေများခင်ဗျာဒီမူဟာရမ်လမ်းရဲ့စောင်းစားရမှာပဲမူဟာရမ်လမ်းရဲ့ပထမဦးဆုံးတရက်နေ့မှာပဲမိတ်ဆွေတို့ကျွန်တော်တို့အားလုံးကခလီဖတ်လ်မွတ်စလီမင်အမီရုလ်မူမီနီန်Hazrat Umar bin Khattab radiyallahu ta'ala an ဒုတိယမြောက်သမ္မတကြီးဒီလမ်းမြတ်ကပထမဦးဆုံးတရက်နေ့မှာပဲအလ္လာဟ်ရဲ့လမ်းတော်မှာရှဟီဒ်ဖြစ်ခဲ့တယ်မနက်ဖဂျ်နမာဇ်ဖတ်ဖို့အတွက်မစဂျစ်နဘဝီကုရ်အာန်ဆလ္လာလာဟူအလိုင်ဝါဆလမ်ရက်ခဲ့တဲ့နေရာဒီနောက်ပိုင်းမှာအဲ့ဒီနေရာမှာပဲHazrat Abu Bakr Siddiq radiyallahu ta'ala တခင်ကြီးမိမိအုပ်ချုပ်တဲ့ကာလမှာရက်ခဲ့တယ်။အွမ်မတ်ကိုနမတ်တင်ပေးတယ်။ဆဟာဘာတွေကိုနမတ်တင်ပေးတယ်။အဲဒီနေရာမှာပဲဖဂျ်နမတ်အချိန်မှာ Hazrat Umar bin Khattab ကိုအဘူလူလူလိုအမည်ရှိတဲ့မဂျူစီတယောက်ကဓာတ်ချက်ပေါင်းများစွာထိုးပြီးတော့ရှဟီဒ်လုပ်တော်မူခဲ့တယ်။အဲ့တော့ဒီမူဟာရမ်လမ်းမြတ်ကပထမဆုံးနေ့မှာပဲHazrat Umar တခင်ကြီးရှဟီဒ်လုပ်ခြင်းခံလိုက်ရတယ်ဒီနောက်ပိုင်းမှာ Hazrat Usman Ghani radiyallahu ta'ala တခင်ကြီးဒီလမ်းမြတ်ထဲမှာပဲခလာဖတ်လို့ခေါ်တဲ့မွတ်စလမန်များကိုဥဆောင်ဥညွတ်ပြုတဲ့တမရရဲ့ယာရုကိုဒီလမ်းမြတ်ထဲမှာပဲဆက်ခံတော်မူခဲ့တယ်တမရရဲ့ယာရုကိုလွှဲပြောင်းပြီးတော့ယူခဲ့တယ်ဒီနောက်ပိုင်းမှာဒီလမ်းမြတ်ထဲမှာပဲတော်တယ်မိတ်ဆွေများခင်ဗျာအစ္စလာမ်တော်တော်ဝင်နေတဲ့မှာတကယ်ကိုကြီးမားတဲ့စစ်ပွဲတစ်ခုလည်းဖြစ်ခဲ့တယ်အဲ့ဒီစစ်ပွဲကိုဂျန်ဂယ်ဆွဖင်းလို့ခေါ်တယ်ဒီဂျန်ဂယ်ဆွဖင်းကမူဟာရမ်လမ်းမြတ်ထဲမှာပဲဖြစ်ခဲ့တော်မူတယ်ဒီနောက်ပိုင်းမှာတော်တယ်မိတ်ဆွေများခင်ဗျာမူဟာရမ်လမ်းမြတ်ကအကျော်ကြားသောဝါကီယာဖြစ်တဲ့ဝါကီယာရဲ့ကာဘလာကွင်းမြေထဲမှာကုရ်အာန်ဆလ္လာလာဟူအလိုင်ဝါဆလမ်ကအိမ်သူအိမ်သား16ယောက်၎င်းတို့အခြားသောဆွဟာဘာများ92ယောက်အဲ့ဒီအုပ်စုကိုအဲ့ဒီကာဖီလာကိုအဲ့ဒီကိုရော့ကအဲ့ဒီဘိုင်အိမ်သူအိမ်သားများနဲ့ဆွဟာဘာများရဲ့အုပ်စုကိုကူဖာမြို့သူမြို့သားများကလိမ့်လေခေါ်ဆိုပြီးတော့ကာဘလာကွင်းမြေထဲမှာအစာရည်သာငက်ပြတ်အောင်ပိတ်ထားတယ်ကာဘလာကွင်းမြေထဲမှာရင်ငတ်အောင်ဘေးမှာရှိတဲ့ဒရီယာဖူရာတ်မြစ်ရှိပါလေနဲ့အဲ့ဒီဒရီယာဖူရာတ်ကမြစ်ကရေကိုတော့ပေးမတော့ဘဲနဲ့ရပောင်းများစွာအစာရည်သာငက်ပြတ်အောင်ထားပြီးတော့ဒီလမ်းမြစ်ထဲမှာပဲHazrat Imam Hussein နဲ့တကွ
ကိုရောကအိမ်သူအိမ်သားများဒိဋ္ဌိကျစွာဘာတော်များများကိုရှဟစ်လုပ်ခဲ့တာလည်းပဲဒီလမ်းမြတ်ထဲမှာပဲဖြစ်တော်မူခဲ့တယ်ဒီနောက်ပိုင်းမှာသူတော်စင်မိတ်ဆွေများခင်ဗျာဒီလမ်းမြတ်ထဲမှာပဲဒါရုလ်ခီလာဖာလို့ခေါ်တဲ့တမရနိုင်ငံဆိုင်ရာမြို့အမီရူလ်မူမီနီန်ခလီဖတ်အလ်မွတ်စလီမင်အုတ်ချုပ်တဲ့မြို့နားဆိုင်တဲ့မြို့တစ်ချိန်လုံးကမဒီနာရွှေမြို့တော်မှာနားဆိုင်ခဲ့တဲ့တမရအစင်ဆက်ဒီနောက်ပိုင်းမှာဟာဇတ်အလီတခင်ကြီးရဲ့ခေတ်ကာလမှာအဲ့ဒီနားဆိုင်တဲ့မြို့မဒီနာကနေပြီးတော့ကူဖာကိုပြောင်းခဲ့တယ်အဲ့ဒီမဒီနာကနေပြီးတော့ကူဖာကိုပြောင်းခဲ့တဲ့လာဒီလည်းပဲဒီမူဟာရမ်လမြတ်ထဲမှာပဲဖြစ်တော်မူခဲ့တယ်ဒီနောက်ပိုင်းမှာသူတော်စင်မိတ်ဆွေများခင်ဗျာဒီမူဟာရမ်လမြတ်ထဲမှာပဲအဘာစီယာခလီဖာတွေတောက်လျှောက်လောကဒုနီယာမှာအုပ်ချုပ်ခဲ့အဲ့ဒီအဘာစီယာခလီဖာတွေအုပ်ချုပ်နေတဲ့ခေတ်ကာလမှာအဘာစီယာတဲ့အုပ်ချုပ်နေတဲ့ဒေါ်မှာအုပ်ချုပ်နေတဲ့အတော်အတွင်းမှာမစဂျစ်နဘဝီကပထမဦးဆုံးမစဂျစ်နဘဝီကိုပထမဦးဆုံးအကြီးအကျယ်ပြင်ဆင်မှုနဲ့မစဂျစ်နဘဝီကိုချက်တွေ့မှုဒီမူဟာရမ်လမြတ်ထဲမှာပဲလုပ်ခဲ့တယ်။နောက်လဲပဲမစဂျစ်နဘဝီကိုသူကလာမှာပြန်လဲပြီးတော့ဒီဇိုင်းတွေပြန်စမ်းစေတယ်မစဂျစ်နဘဝီကိုပြန်ချဲ့တယ်နောက်မှချဲ့တာတွေကတော့နောက်မှချဲ့တာတကယ်လားတိုးတော့ပထမဦးဆုံးအဘာစီယာခလီဖာများအုပ်ချုပ်တဲ့ခေတ်ကာလမှာပထမဦးဆုံးမစဂျစ်နဘဝီကိုချဲ့တွေ့တာမစဂျစ်နဘဝီကိုအကြီးအကျယ်ပြင်ဆင်မှုပြုခြင်းဒီလည်းပဲဒီမူဟာရမ်လမြတ်ထဲမှာပဲလုပ်ခဲ့ဒီနောက်ပိုင်းမှာသူတော်စင်မိတ်ဆွေများခင်ဗျာအဘာစီယာခလီဖာတွေအုပ်ချုပ်တဲ့အချိန်မှာကဘာမှာပထမဦးဆုံးမန်ဒုံရှူမာရီလို့ခေါ်တယ်တကောင်စင်းကောက်တာလူစင်းကောက်တာအဲ့တော့ဒီရက်ကွက်မှာအင်ဂျီဘယ်လောက်ရှိလဲဒီလမ်းမှာအင်ဂျီဘယ်လောက်ရှိလဲအိမ်နံပါတ်ဘယ်လောက်ကနေပြီးတော့ဘယ်လောက်ထိဒီဘယ်လမ်းမှာရှိလဲအိမ်နံပါတ်ဘယ်လောက်မှာအမျိုးသားကဘယ်နှယောက်အမျိုးသမီးကဘယ်နှယောက်ခလေးကဘယ်နှယောက်စသည်ဖြင့်လူစင်းကောက်တာတကောင်စင်းကောက်တာအဘာစီယာခလီဖာများကခေတ်ကစခဲ့တယ်အဲ့ဒီမန်ဒုံရှူမာရီအဘာစီယာခလီဖာများအုပ်ချုပ်တဲ့ခေတ်ကစခဲ့တဲ့တကောင်စင်းစကောက်တဲ့လက်ဒီလည်းပဲပထမဦးဆုံးတကောင်စင်းစကောက်တဲ့လက်ဒီလည်းပဲဒီမူဟာရမ်လမြတ်မှာစခဲ့ကြတယ်ဒီနောက်ပိုင်းမှာသူတော်စင်မိတ်ဆွေများခင်ဗျာဘာဂဒါဒ်မှာတော်ကြီးကျယ်တဲ့အစ္စလာမ်ကတမိုင်းမှာအဆုံးရှုံးသွားတယ်မင်းပြောင်းလို့မရတဲ့အစ္စလာမ်ကတမိုင်းကပျက်စီးဆုံးရှုံးမှုကြီးအဲ့ဒီဟာကတော့ဘာလဲဆိုတော့ဟီလာကူခန်ကဒီတာဒါရီမျိုးနွယ်အုပ်စုများကိုအလုံးအရင်ခေါ်ဆောင်လာပြီးတော့ဘဂ္ဂဒတ်ကိုခြိတက်တယ်ခြိတက်ပြီးတော့ဘဂ္ဂဒတ်ကိုအစိမ့်စိမ့်အမောမှာပြုလုပ်လိုက်တဲ့လဒီလည်းပဲဒီမူဟာရမ်လမှာဖြစ်ခဲ့ဘဂ္ဂဒတ်ကြာရှောအောင်ဘဂ္ဂဒတ်ကိုချိန်မုန်းခဲ့တဲ့လဒီလည်းပဲဒီမူဟာရမ်လမြတ်ထဲမှာဖြစ်ခဲ့ဒီနောက်ပိုင်းမှာသူတော်စင်မိတ်ဆွေများခင်ဗျာဘဂ္ဂဒတ်မှာပထမဦးဆုံးလူတွေတိရစ္ဆာန်တွေကောက်ပဲတိညာတွေတင်းကျပ်ပျက်စီးပြီးတော့ကဟတ်စာလီလို့ခေါ်တဲ့အလုံးပြင်းထန်တဲ့မိုးကောင်ရေရှားဖြစ်တဲ့လာဒီလည်းပဲပထမဦးဆုံးယောဂဝေဒနာတွေဖြစ်ပြီးတော့မိုးတွေခေါင်ပြီးတော့အစားအသောက်တွေပြတ်တောက်ပြီးတော့လိမ့်ဆန်တွေတင်ကြကြတယ်ကောက်ပဲတိညာတွေပျက်စီးကြတယ်လူတွေတင်ကြကြတယ်ဘဂ္ဂဒတ်ကတမိုင်းမှာတော်ပြင်းထန်ဆုံးကဟတ်စာလီဒီလည်းပဲဒီမူဟာရမ်လမြတ်ထဲမှာဖြစ်ခဲ့ဒီနောက်ပိုင်းမှာသူတော်စင်မိတ်ဆွေများခင်ဗျာအဲ့ဒီဘဂ္ဂဒတ်တာတာရီများကလက်ဝဲအလောရှိမြတ်ကအနှင်းပေးလိုက်ပြီတာတာရီတွေဘဂ္ဂဒတ်ကိုအုပ်ချုပ်တယ်အုပ်ချုပ်ပြီးတော့တပြေးပြေးနဲ့
मुसलमान के तादारी को लौशिमिया का ईमान इस्लाम को छीने पे भी लो तादारी को लौशिमिया का ईमान इस्लाम को छीने पे भी लो बगदाद को ओछो ला रहे टाइमी जी का प्याले भी लो अतितहा प्याले सीबे ताया वाप्यो ला रहे अलम्यो लुई रे न्या प्याला भी नी पिन्यारे टोटा ला भी लुई तबी भी ने खिमी ला भी अनौနိုင်ငံတွေနဲ့အများကြီးအခြေဆက်မိလာပြီအဲ့ဒီချိန်မှာတဲ့အဲ့ဒီကာလမှာဘဂ္ဂဒတ်မှာတီဆောက်လိုက်တဲ့နခတာယာစခန်းဂျိုရုသိပ္ပံစခန်းအဲ့ဒီဂျိုရုသိပ္ပံစခန်းနခတာယာစခန်းကိုတီဆောက်ပြီးတော့အဲ့ဒီကာလမှာဘဂ္ဂဒတ်မှာတီဆောက်လိုက်တဲ့ဒီဂျိုရုနခတာယာစခန်းကြီးကဘာမှာအကြီးဆုံးပဲအဲ့ဒီကာလကအခြားသောနခတာယာစခန်းများထက်အကြီးဆုံးပဲအဲ့ဒီနခတာယာဂျိုရုစခန်းဂျိုရုသိပ္ပံစခန်းကိုတိစောက်ပြီးတော့ဖွင့်ပွဲလုပ်တဲ့လဒီလည်းပဲဘဂ္ဂဒတ်မှာဒီလမှာပဲစပြီးတော့ဖွင့်ပွဲလုပ်တယ်တဲ့အဲ့တော့တော်တော်မိတ်ဆွေများခင်ဗျာဒီလကထူးခြားမှုတွေကဘာမှာအဖြစ်တစ်နှစ်တွေအများကြီးဖြစ်သွားတာတွေနောက်ထပ်လည်းပဲအများကြီးရှိပါသေးတယ်အဲ့တော့ဒီလမှာအထူးကဲဆုံးကိစ္စတွေကြည်ကြမြင့်မြတ်မင်္ဂလာမှုတော်တော်ရှိမြတ်ကဒီလမြတ်ထဲမှာမူဟာရမ်အလ်ဟရမ်ဆိုတဲ့လမြတ်ထဲမှာအာရှူရာနေ့ကိုထားတာခြင်းပဲဖြစ်တယ်မူဟာရမ်အလ်ဟရမ်ကလမြတ်ထဲမှာမူဟာရမ်လမြတ်ထဲမှာအများကြီးအစ္စလာမ်ကမေးပြောင်းလို့မရတဲ့အချင်းအရာတွေအကြောင်းကိစ္စတွေအများကြီးဖြစ်ပေါ်ခဲ့တယ်အဲ့ဒီဖြစ်ပေါ်ခဲ့တဲ့ဖြစ်ပေါ်မှုဟူသွေးအနက်ကနေပြီးတော့အထင်ရှားဆုံးကိစ္စတွေမူဟာရမ်လမြတ်ထဲမှာအစ္စလာမ်ဘာသာဝင်တိုင်းနှလုံးသွင်းဖို့တဲ့မှာအမြဲဆွဲမြဲနေတဲ့ကိစ္စတွေဒီမူဟာရမ်လမြတ်ထဲမှာအာရှူရာနေ့ရှိခြင်းပဲတော်တော်မိတ်ဆွေများခင်ဗျာအဲ့ဒီအာရှူရာနေ့ကလည်းပဲကဘာမှာမင်းပြောင်းလို့မရတဲ့အချင်းရာတော်များကဒီအာရှူရာနေ့မှာစုပြုံပြီးတော့ဖြစ်တယ်အာရှူရာနေ့ထဲမှာမြောက်များသောကိစ္စတွေဖြစ်ပေါ်ခဲ့တယ်ပညာရှင်များကအာရှူရာနေ့မှာဖြစ်ပေါ်ခဲ့တဲ့ကိစ္စတွေကိုတခုချင်းတင်ပြတယ်နံပါတ်1အလောရှင်မြတ်ကလောဟူလ်ကလမ်လို့ခေါ်တဲ့လောဟီမာဖူဇ်ဒီနောက်ပိုင်းမှာကျွန်တော်တို့ကတကဒီကိုရေးမှတ်မဲ့ကလမ်အဲ့ဒီလောဟူကလမ်ကိုအလောရှင်မြတ်ဖန်ဆင်းတော်မူလာလည်းပဲအာရှူရာနေ့မြတ်မှာဖန်ဆင်းတော်မူတဲ့မူဟာရမ်လက10ရက်နေ့မှာအလောရှင်မြတ်ကဖန်ဆင်းတော်မူမိုးကောင်းကင်နဲ့မြေပထဝီကိုအလောရှင်မြတ်ဖန်ဆင်းတော်မူတယ်အဲ့ဒီမိုးကောင်းကင်နဲ့မြေပထဝီကိုလည်းပဲအလောရှင်မြတ်ကအာရှူရာနေ့မှာပဲဖန်ဆင်းတယ်မူဟာရမ်လ10ရက်နေ့မှာပဲဖန်ဆင်းတော်မူတယ်ဒီတော့ပဲတော်တော်သေးမိတ်ဆွေများခင်ဗျာတမန်တော်အာဒမ်အလိုင်ဟီဆလမ်ကိုကြည်ကြမြင့်မြတ်မင်္ဂလာမှုတော်လောက်ရှင်မြတ်ကမိမိကတကိုးတော်လက်နဲ့ကုဒရတ်ကလက်တော်နဲ့တယုတ်တရားဖန်ဆင်းတယ်အခုမြေကြီးနဲ့ရှုံစင်းနဲ့ပေါင်းပြီးတော့ရုံလုံးပေါ်သွားပြီလူသားအင်ဆန်ကရုံလုံးပေါ်သွားပြီတမန်တော်အာဒမ်အလိုင်အစ္စလမ်ကကာလစ်လို့ခေါ်တဲ့ရုပ်ထုဖြစ်သွားပြီရုံလုံးပေါ်သွားပြီအဲ့ဒီရုံလုံးပေါ်ပြီးနောက်ပိုင်းမှာအဲ့ဒီရုပ်ထုထဲမှာအဲ့ဒီရုံလုံးပေါ်နေတဲ့အယုတ်ထဲမှာလူသားအင်ဆန်ဖြစ်ဖို့အတွက်အသက်ရှင်လာဖို့အတွက်ရူလို့ခေါ်တဲ့ဝိညာဉ်ကိုထည့်ရအဲ့တော့တမန်တော်အာဒမ်အလိုင်အစ္စလမ်ကရုပ်ကလေးထဲမှာရူကိုထည့်လိုက်တယ်တမန်တော်အာဒမ်အလိုင်အစ္စလမ်လူသားအင်ဆန်ကရှကလ်ဖြစ်လာပြီနော်အသက်ရှင်လာပြီစကားပြောဆိုလို့ရပြီတွားလာလို့ရပြီကြိုင်ွယ်လို့ရပြီအဲ့လိုမျိုးလူကရုပ်ကလေးထဲမှာဝိညာဉ်ထည့်လိုက်တဲ့နေ့ဒီလည်းပဲတမန်တော်အာဒမ်အလိုင်အစ္စလမ်ကရုပ်ကလေးထဲမှာဝိညာဉ်ထည့်လိုက်တဲ့နေ့ဒီလည်းပဲမူဟာရမ်လ10ရက်နေ့အာရှူရာနေ့ဖြစ်တော်မူတယ်ဒီနောက်ပိုင်းမှာသူတော်စင်မိတ်ဆွေများခင်ဗျာတမန်တော်အာဒမ်အလိုင်အစ္စလမ်နဲ့ကျွန်တော်တို့ကမိခင်မွန်ကြီးဟဝါတခင်မဂျန်နတ်ထဲမှာအလောရှင်မြတ်ကနေထိုင်တော်မူတယ်နေထိုင်စေတော်မူတယ်
जनरल मात्रो तोला बिरो लुलुलले नि थानी दे अल्लाह बगा अमेज कुरो अच्छा में पिठारे सीगन जे तकुरो तम में पिठारे एरी सीगन जगह बाले वला तकरबा हाजिहि शजरता फतकुना मिनज़ ज़ालिमीन ओ आदम ने हवा अतीनो ने योगी दी बिना मक्का जाने अकैवे एरी ते बिना को कबिरो एरी ते बिना अतीनी बाई सामी वाये अतीनो दी मिमी को मिमी निम्पन ने सद दुनिया के सीने में विन दो में नो तुलो दे में सुमिया कमिया शैतान तू यों मागे नौ शप्यसी मुझा तमनो आदम अलैहिस्सलाम ने जनरो के भी की मुनी हवा तक में एरी ते बिना को कबिरे एरी ते बिना अती को सामी दे एरी के बमारो शिमे का जन्नत का निबिरो जनरो के भी की ने भागे को ठोटो बुबिरो लोका दुनिया को छारो मुलाई दे लोका दुनिया को छारे छेमा तमनो आदम अलैहिस्सलाम का हो तिनी लिंगा के चुन जो मा तो आचा रे कमिया जनरो के मिगी मुनी हवा तक मागा अरब ने जिद्दा बलो मा तो आचा तियो का तनिया मा चाले नौ तियो का तनिया मा चाले लो मा तो अपी दिखा रे गवा के टोंपन ने गवा के न्योंपे दिखा रे किन को आवारे एरी तमनो हवा तमनो आदम अलैहिस्सलाम ने जनरो के मिगी मुनी हवा तक मा किन को आवारे अल्लाह छाई दे बो मा तियो तनिया की फिवारे एरी फितवारे निधि ले में मुहर्रम ला से ने फिट दिनो में मतरो दे में सुमिया कमिया तमनो आदम अलैहिस्सलाम ने पाओ म्याओ अचो असोया ने पाओ लेजे अचो असोया हला ने पाओ म्याओ सीधा मा उछा बिलो अल्लाह के खनो बामा मिमी के छुछो मुने पत्ते बिलो अल्लाह के खनो बामा ताऊ मा तमु क्यों रे नौ सुन तमनो आदम अलैहिस्सलाम दुआ कुलो दे खमिया रब्बना ज़लमना अनफुसना व इन लम तगफिर लना व तरहमना लनकूनन्ना मिनल खासिरीन या अल्लाह जनरो का मिमी को मिमी निम्पा ने पोकुरी बा अल्लाह जनरो को मतनाबू अल्लाह जनरो के बमा जनरो के मावी मुरे को मखुल लो यिनो जनरो अप्यासी जी प्यासी यारो में जनरो अप्यासी जी प्यासी यारो में प्यासी सोशो में दुनिया के सीने में जनरो विंदवालाई में एरी दुआ टाउने बमा अल्लाह तमरो आदम अलैहिस्सलाम के दुआ को लखाई दे तमरो आदम अलैहिस्सलाम के दुआ को लखा बिरो मिगी हवा तक माने जनरो के भागे जी आदम अलैहिस्सलाम को प्यार पे सोंजी ने अरफात के कोई मीमा एनी अरफात के कोई मीमा प्यार ने पे सोंजी ने ने दिले बे मुहर्रम ना सयने आशुवानी फिर दिनो में मतरो दे में सुमिया कमिया तमनो नूह अलैहिस्सलाम के उम्मतारी तमनो नूह अलैहिस्सलाम ने पाओ कोया जो दावत पे अल्लाह का भाई को फेंक हो रहे अल्लाह ने निंजा उन्होंने को छिक सब पे दो न्याले में एनी तमनो नूह अलैहिस्सलाम के उम्मताम याने का लुबाउ शिस से विंजे लो पे हिन्ने कोया अड्रेमा चोबा लाइटा शिस से विंजे लो पे दीन इस्लाम के बोमाल लखाने चेने उम्मता आ लोगा अल्लाह के संजी लोडी को लोग जा रहे बुद्धि को जा रहे तमनो नूह अलैहिस्सलाम के सो मामू को चो खाई मिलो फतवा जा अरो निपाउ न्यावा चारा रो तमनो नूह अलैहिस्सलाम का लेबे अल्लाह के खनो बामा दुआ टाउ सोला रब्बी ला तज़र अलल अर्दि मिनल काफिरीन दय्यारा या अल्लाह ई गबा ने बेमा अल्लाह को फिजा नि ने पोकुरे आ लो तियो बचंगो वाला शिम ये दोंगा गबा मिमी का ने अल्लाह फेठो पिरो मुबा एरी दे मा तमनो नूह अलैहिस्सलाम के ता कनान ले पा तुरो दे में सुमिया कमिया एरो एरी दुआ को अल्लाह का रखा बिरो ईमान शिमिया को लुलान जो फिया तो तमनो नूह अलैहिस्सलाम को तिमोनी की सब खेरे तिमोनी की सब खाई बिरो एरी तिमो के बोमा तमनो नूह अलैहिस्सलाम के दावत ने इस्लाम को फेंको को लखने ईमान शि योशी से विनी लो
ဒီနောက်ပိုင်းမှာကဘာပေါ်မှာအဲ့ဒီချိန်မှာရှိတဲ့တိရစ္ဆာန်တွေဇုံတွဲကိုတင်ပြီးတော့တင်မောကြီးကကဘာတစ်ခုလုံးရေလွှမ်းမိုးလာပြီတင်မောကြီးကစထွက်ပြီးတော့6လတင်းပြည့်တဲ့နေ့6လကြာသွားတယ်ခင်ဗျရေလွှမ်းမိုးတာ6လကြာသွားတယ်6လတင်းပြည့်တဲ့နေ့ရေပြန်ကျသွားပြီဒီတင်မောကလည်းပဲဂျူဒီပဟန်လို့ခေါ်တဲ့ဂျူဒီလို့မြည်ရှိတဲ့တောင်တန်းရဲ့ပေါ်မှာတွားတင်သွားပြီရေကျသွားပြီတင်မောရက်သွားပြီအဲ့ဒီတင်မောရက်ပြီးတော့ရေကျပြီးတော့နော်ကဘာကြီးရေပြန်လေပြီးတော့ရေတွေခန်းချောက်ပြီးတော့ကဘာမှာရေလွှမ်းမှုပြီးဆုံးသွားတဲ့နေ့ဒီမူဟာရမ်လ10ရက်နေ့အာရှူရာနေ့ဖြစ်တယ်ဒီနောက်ပိုင်းမှာသူတို့ဒီမိတ်ဆွေများခင်ဗျာတမန်တော်ယူဆုဖ်အလိုင်စလမ်တမန်တော်ယာကုပ်အလိုင်စလမ်နဲ့တားတော်မှာအကိုတွေကနေပြီးတော့မိမိကညီလေးကိုအဖေစီကနေဘာဟာနာအမျိုးမျိုးပြပြီးတော့ခွဲထုတ်သွားလိုက်ခင်ဗျာခွဲထုတ်သွားပြီးတော့အဲ့ဒီတားလေးကရေရင်းထဲမှာပြစ်ချခြင်းခံလိုက်ရတယ်အဲ့ဒီယူဆုဖ်အလိုင်စလမ်ကရေရင်းထဲကတစ်ဆင့်နော်ကျုံစည်းကိုရောက်တယ်ကျုံစည်းမှာရောင်းချခြင်းခံရတယ်ကျုံစည်းကတစ်ဆင့်အဇီဒီမစ္စရ်ကအိမ်ကိုရောက်တယ်အဲ့ဒီမှာနေပေါင်းများစွာနေတယ်အဲ့ဒီကနေတစ်ဆင့်ထောင်နှန်းဆိုင်ရာနေတယ်စသည်ဖြင့်မိမိကထံတော်ပါကနေပြီးတော့တာလီယူဆုဖ်ကိုပြောက်သွားတဲ့အပေါ်မှာတမန်တော်ယာကုပ်အလိုင်စလမ်တောင်းရှောင်းငိုကြွေးတာအလ္လာဟ်ကထံတော်မှာဒူဝါလုပ်ပြီးတော့ငိုကြွေးနေတယ်ယာအဆဖာအလာယူဆုဖာယာအဆဖာအလာယူဆုဖာယာအဆဖာအလာယူဆုဖာယူဆုဖ်အလိုင်စလမ်ကင်းကွာဝါပြီယာကုပ်အလိုင်စလမ်နဲ့အဲ့လိုငိုကြွေးနဲ့ပညာရှင်များကမင်ကြတော်မူတဲ့ယာကုပ်အလိုင်စလမ်ကမျက်ဝန်းထဲကနေပြီးတော့ကြည်နိုင်တဲ့အင်အားပျောက်သွားပြီခင်ဗျာငိုလာအားကြီးလို့မျက်စိကွယ်သွားပြီမျက်စိအလေးရောင်နဲ့ခန်းချောက်သွားပြီသူတို့တွေမိတ်ဆွေများခင်ဗျာအလ္လာဟ်ဘက်ကနေပြီးတော့တရက်တမန်တော်ယာကုပ်အလိုင်စလမ်ကခံတော်ပါဘူးအိုမစ္စလမယူဆုဖ်အလိုင်စလမ်ထောင်နှန်းဆန်ပြီးတော့ဝဇီရခဇန်ကြီးလို့ခေါ်တဲ့ဗန္နာယီဝင်ကြီးဖြစ်နေပြီစားနဲ့ရိုက်ခါတွေကိုခံကွဲတဲ့ဝင်ကြီးဖြစ်နေပြီတော့လူတယောက်ကဒီသတင်းကိုတမန်တော်ယူဆုဖ်အလိုင်စလမ်ကအကြောင်းကိုယာကုပ်အလိုင်စလမ်ကထံတော်ပါမှာလာတင်ပြတမန်တော်ယာကုပ်အလိုင်စလမ်ပျော်ရွှင်ပြီးတော့အလ္လာဟ်ကရာမတ်နဲ့အဲ့ဒီနေ့မှာမိမိကတားလေးဒုနီယာမှာဇင်ဒါရှိနေတယ်သိရှိသွားပြီရှင်မင်းဖြစ်နေပြီဝင်းကြီးဖြစ်နေပြီသိရှိသွားပြီဒီတရင်ကိုလာပြီးတော့ပျော်ရွှင်ပြီးတော့အလ္လာဟ်ကရာမတ်နဲ့မျက်လုံးပြန်မြင်သွားတယ်ခင်ဗျာမျက်စိကွယ်တဲ့ဘဝကနေပြီးတော့မျက်လုံးပြန်မြင်သွားပြီအဲ့ဒီမျက်လုံးပြန်မြင်တဲ့နေ့ဒီလည်းပဲမူဟာရမ်လ10ရက်နေ့အာရှူရာနေ့ဖြစ်ဒီနောက်ပိုင်းမှာတို့တွေမိတ်ဆွေများခင်ဗျာနေပေါင်းများစွာတားတော်မောင်ယူဆုဖ်အလိုင်စလမ်နဲ့ဖခင်ဖြစ်တဲ့ယာကုပ်အလိုင်စလမ်နေပေါင်းများစွာကင်းကွာပြီးတော့ဂျူလာအီလို့ခေါ်တဲ့ကင်းကွာပြီးတော့နေလိုက်ရနေပေါင်းများစွာအလ္လာဟ်ကရာမတ်နဲ့တစ်ချိန်ပြန်ဆုံးတဲ့ခင်ဗျတားဖားနေအောင်ပြန်ဆုံးတယ်အဲ့ဒီချိန်မှာတားတော်မောင်ကရှင်ဘီရင်ဖြစ်နေပြီတားတော်မောင်ကနော်နန်းကန်ကိုရိတ်ခါတွေကိုခံကွဲပေးတဲ့ဗန္နာယီဝင်ကြီးဖြစ်နေပြီဖခင်ဖြစ်တဲ့ပုဂ္ဂိုလ်ဟာတက်ရွယ်ကြီးဝါပြီအဲ့ဒီချိန်အလ္လာဟ်ကပြန်ဆုံစည်းစေတယ်အဲ့ဒီပြန်ဆုံစည်းစေတဲ့နေ့ဒီလည်းပဲမူဟာရမ်လ10ရက်နေ့အာရှူရာနေ့ဖြစ်တယ်ကျွန်တော်တို့မိတ်ဆွေများခင်ဗျာတမန်တော်ယူဆုဖ်အလိုင်စလမ်ဇူလီကာတခေမကဆွဆွဲမှုကြောင့်ထောင်နှန်းဆန်လိုက်ရတယ်ထောင်ခုနှစ်ကြာသွားတယ်ခုနှစ်လို့သူ့ကိုအမိန့်ချလိုက်တဲ့ထောင်နှန်းမှာအဲ့ဒီထောင်နှန်းဆန်ပြီးနောက်ပိုင်းမှာအလ္လာဟ်ကရာမတ်နဲ့အဲ့ဒီထောင်ကနေပြန်လွတ်ကွင်းရရှိတယ်ခင်ဗျာထောင်ကနေပြီးတော့ပြန်လွတ်လာတယ်အဲ့ဒီထောင်ကနေပြန်လွတ်လာတဲ့နေ့ဒီလည်းပဲတမန်တော်ယူဆုဖ်အလိုင်စလမ်ထောင်ကနေပြန်လွတ်လာတဲ့နေ့ဒီလည်းပဲ
Muharram la say ni Ashura ni fit. Tro de me swimya kamya. Dino by ma Tamano Ibrahim alayhi salam. Mimi ke myon wego. Allah ba ko phek khore. Buddhi ma baba swa mashibu. Buddhi ne pata biro. Tamano Ibrahim alayhi salam. Sanji man zagane ko pyo la re. Tauhid tiya unhone ko chap ja la re. Tiya tro ywa ma shi de ywa da re a long ga. Tro ywa de thong san tai tani ma takhaw it lo bo twet ywa pyin ko thwat twa ja re. Tayaw ma jan ywa pyin ko thwat twa ja re. Ywa le ma chan kai la ka Tamano Ibrahim alayhi salam tayaw ba chan kai de. Tamano Ibrahim alayhi salam Any Tro all to me now by ma, Tro ko ko Buddhana si go to are. Payashu ko jang go to me Buddhi long let it go ya choke like the children go ya choke like it. Yan chobino, any yan cho like the passing go, but a cheese on the living at twice will be like. Lure ko the Abima Dobino, Nubima Tobino, it lobino by ma, New Rego Piamilare, Buddhana go Piamilare, Payana go Piamilare, Chimachide chain. Buddhi alo, La Churane, Shroud Churane, Luri alo at Tiwabi. Ngaluke, Taimi, Mangaluka, Yapama, Maluka Butku, Macau Jora, Solushi, Ibrahimu, Amiyare, Lunga Tiobeshi. Any poco below that piame, Sadi Vitro Shelia, a Joya, the Kubono, any Wakia, a Joya, Manao, Soja, the Namuka, Malu, Tamano Ibrahim Slamgo, Mibo, Pomio, Misho, Mibo, Pomio, Misho became. Mibo pomiro misho biro Tamano Ibrahim Islam go. Mibo nego pipi. Mibo nego twinaibi. Lurega mimaro to Mibo nego chadwami be. Todo. Any Mibo nego yogane. Allah amin chachim pire. Ya na rukuni. Bardaw wa salaman ala Ibrahim. O Mibo. O mi. Adini ngaga Khalilullah. Ngaga dos. Ngaga chitu ke poma. Tinye is there in Yaromuba. Baradau in Yaromuba was a man. No, Nil Taina, Nida Taina Shia. A year in my level one Nilumero. Rubio Kanaila of Injanomuba. Any Mibonga, Bowie Pitware Kanya. Mibonga, a twinema Bowie Pitware, Luriga Nema, a Pigagino Mibo Bay. Any Tamano Ibrahim Islam go Mibo ne Pichabiro. Namrut ke Miga Pawi Pitwazi Nidi Lebe Muharram say any Ashurani Pit. Pina by Matro de Meshumiakamia. Tamano Ibrahim Islam go Aushimiaka Tato Kuze Choloma Tali of Chimin and Tamano Ismail alayhi salam. Any Tamano Ismail alayhi salam we Paula Nidi Lebe. Allah chimi be like the nidi lebe. Muharram la say any Ashurani pit. Dino by Matro de Meshumiakamia. Tamano Yunus Islam. Mimike Kom Osuko Sunu Bido. Mimika Umat Sunu Bido. The good Gaya de Umat go Joe Kaimido. Kai trouble Timo Matasi, Timo Tolumiabu. Lure Kodi men jare, Erika like Tona die. Men I do. No? Neme Tonja long like the Tonja Longa, Tamano Yunus like Neme Pocket. Neme Jala. I don't know so. Luriga Matatale Soma, Tamano Yunus like Lambu Yere would be Chalaya. Ahu Yere Wabi. A Cindy Bay Alaga Makruka, Yerema, a Chiga, a Chilonga, a Chilo Nidanga. Paza, Habilo Ascended Sony. Abu Naga, Tamano Yunus Lastamgo, Mimika Winja by them, new light. Pinyashimiaga, a Suri, a Nubu Yere, a Chuga Lebe Yapon Laser Yere, a Chuga Lebe Yapon Chose Yere, Sadi. The Tanabu Naga by them money. Naga Winja by them, Tamano Yunus Islam, Alabu Daria, Vio Ayat Karimabu, Dosho Panide, La ilaha illa anta. Subhanaka inni kuntu minaz zalimin. Allah ga chije mu
ayat kari magu tahu siapa ni deh. Nausung di ngaji ka, wanja bayi ka pula bi, makan maya pina bi, lo cuma cuma tua bi lo ancalai deh kanya. Tamano Yunus Islam, ngawe wanja bayi ka nupnya utuare ni di lebe, ngawe wanja bayi ma, ya ni dalam nabi ma nupnya utuare ni di lebe, Muharram la saya ni Ashura ni fit. Tidak bayi ma terus demi suaminya kanya. Tamano Ayub alaihissalam, Allah ushimya ka, tamano Ayub alaihissalam go, tari tebi nyari cimin hari, ochomu anaku cimin hari, leya kanyu nego nyari cimin hari, jama ini tibi wa cimin hari, munciri nyari cimin hari, pangsa muni nyari cimin hari, tiya Allah bakal sana muyau labi. Tamano Ayub alaihissalam ke poma tahi temiri le arung tegomi Allah baka sanamune le miri anu le mino fana fitwabi Allah baka sanamune munciri alauzo le fana fitwabi Allah baka sanamune no so tamano Ayub alaihissalam ke khana gu ke poma anda wedana ni ko lau shimya ka thepi lai bi khana gu ke be asai bai ma kaung no Karena bukan saya pandang mah, anda yoga di filami. Ini sangat deh. Tamano Ayub alaihissalam ku Allah sangat like niti, konene jare, konene nebi nabai mah Allah ke rahmat ne. Ini sangat umma, sahuwa awmi wabi. Tamano Ayub alaihissalam, karena bukan anda widnari alung tamano chip yang king wabi do. Ayinga ke dube, chojo momo lala papa. Akau bagari dan pian fit wale ni di lebe Muharram la saya ni Ashura ni fit. Dino bai matro de me suimya kamya. Tamano Musa alaihissalam. Alama Firaun ga tatari laila bi kamya. Ashima nai min ji ka khani de. Tamano Musa alaihissalam ne akau apa. Bani Israel nya ge osu ka sanasu. Abu Bani Israel nya tamano Musa alaihissalam ko namu zalo nabi o Musa di nya achai mato ji ma ngaro along ko myo le ka ne khaw thau la le abu ashi ko ji le be nai mi ka khan ne bi anak ko ji le be Firaun ka tata re ka dau shau that chat ma kwa lai la bi ne ngaro ko ti rin ko po khaw la shi ko le to lo mya anak ko le so lo mya Elo jine chette che ma tamano Musa alaihissalam Allah ka thano ma dua lok de Allah ka tamano Musa alaihissalam ko amain pi de atin nge aswa ne eri nai mi ke ye ko yai khai lai de nai mi ke ye ko yai lai da nai mi ke ye ka lan san na twe phit twa le khamya tamano Musa alaihissalam ne tu ke apau ba Bani Israel mya san na pwe di eri lan ne ke apo ka ne pi do ye ka ne phit twa le lan ne ke apo ka ne pi do chong chu chu ne ho ba kan ko yaw wa le Firaun ka tatari le yaw la le to do le Allah shimya ka lan ku la ma ye pian phit se lai de tatari tayaw ma jan chwat sok pa ma ye de ma nim yong twa bi do tamano Musa alaihissalam ne apau ba Bani Israel nya ke osu sanasu di ho pa kan ko lu ne yaw shi wa le ani yaw shi wa le ne di le be Muharram la saya ni Ashura ni fit di nau bai ma tro de me sui mya khamya Tamano Idris alaihissalam ko lau shimya ka dini me sunu chalo do amya su ti la ka Tamano Isa alaihissalam ko lau shimya ka atat shiliya pe mo kaung ke ko kho yu wa le ma yu wa le lo ti lo be Tamano ri le ma Tamano Idris alaihissalam ko le be lau shimya ka atat shiliya pe mo kaung ke ko ma yu wa le de khamya Dunia lo ka ba mo chimi bi do Allah ka thano ba ko yaw twa la ka naw ta myo Mo bala debe ne atat shiliya pe lau shimya ka ma yu wa le de mo kaung ke ko ma yu wa le de Tamano Idris alaihissalam ko eri ne di le be Muharram la saya ni Ashura ni fit Dina bai ma tro de me shimya khamya Hazrat Sulaiman alaihissalam ko lau shimya baka ni bi do Au chomu ana ko chimi ne phagi ne ayaya ko sakhan se phagi Daud alaihissalam nabi le phit lo tai mi ko au chok de me le phit de
Abu Dawud al-Islam Mashir na paima time ko sala pilo shimbe api sultanat lo kore time ke ocho anabu amwe pyao biro sakhan ya ro me eri sakhan ge de ne di le be time ko taw pyao biro yu ge de ne di le be Muharram na 10 ni Ashura ni phit di no bai ma tro di me shwe mya khamya Hazrat Isa alayhi salam mwe phwa la le khamya Hazrat Maryam the Khima ke win jamai ka ni bi lo mwe phwa la le eri mwe phwa la le ne di le be Ashura ni phit lo Allah shime ka tamara Isa alayhi salam ko tu ye nau lai ta mya ke payment aniye ka ni ka pwe pi lo mo kaung ke le ta ko ma yu wa de salou da myaw mo kaung ke atat ko ma yu wa pi lo eri ma tha tha de ai lo myo ma yu wa de ne di le be Ashura ni phit tro de me swi mya khamya now so ma Ashura ni ke tamai ne ko Ashura ni ma phit ke de tamai ne ko ကျွန်တော်တို့ကအရှိတွေမှာဖြစ်ခဲ့တဲ့တမိုင်းတွေကိုပညာရှင်များကစီစစ်ရွေးချယ်ပြီးတော့တင်ပြပြီးတဲ့နောက်ပိုင်းမှာအထင်ရှားဆုံးကတော့ကျွန်တော်တို့ကဒီအွမ်မတ်တီမုဟမ္မဒီယာမှာကိုရောကချစ်လာတဲ့ကိုရောအယံပဲနှလုံးသွင်းဖို့တဲ့ကနေပြီးတော့အလုံးချစ်လာတဲ့မိတော်နှစ်ပါးနဲ့ကနေပြီးတော့မိတော်အီမာမ်ဟူစိန်ရဒီအလ္လာဟူတာအာလာKarbala ke pimi ma ye sasat bawa ma tetap melo miare syahid phimyo ne syahid loji khana yare ni di le me di Muharram la 10 ရက်နေ့ Ashura နေ့ဖြစ်တယ်ကိုရမကြီး sallallahu alaihi wasallam ကမိတော်နှစ်ပါး Imam Hassan နဲ့ Imam Hussein Imam Hassan က Yahudi အမျိုးသမီးတယောက်ကအစိတ်ကျွေးတာကိုခံပြီးတော့ရှဟီဒ်ဖြစ်သွားတယ် Imam Hussein က Karbala ကွင်းမြေမှာ Yazid နဲ့ Yazid ကတပ်ဖွဲ့သားတွေကတိုက်ခိုက်မှုကြောင့်ဒုက္ခပေးမှုကြောင့်ရှဟီဒ်ဖြစ်သွားတော့တယ်ကိုရမကြီး sallallahu alaihi wasallam မိမိကဒီမိနှစ်ပါးကိုအလွန်အလွန်ချစ်တော်မူတယ် Allama Jami Sahib Rahmatullah Alayhi ka Allama Jami Sahib Rahmatullah Alayhi ka mimi ye ta pyutu tha de Shawahidun Nubuwa ဆိုတဲ့ကျမ်းထဲမှာအကြောင်းအရာတစ်ခုကိုပါရေးလဲဆိုတော့တရက်ကိုရမကြီး sallallahu alaihi wasallam ကညာဘက်ချမ်းမှာကိုရောကမီလင်အီမမ်ဟူစိန်ထိုင်နေတယ် ဒီဘက်ဘက်ချမ်းမှာကိုရောကတားတော်မှာကိုရောမှာလည်းတားအချို့ဆိုရ3ပါးရှိတယ်ပြောတယ်အချို့ဆိုရ2ပါးရှိတယ်လို့ပြောတယ်အဲ့ဒီတားတော်မှာများအနက်ကနေပြီးတော့ကိုရောကတားတော်မှာတဝူးဖြစ်တဲ့ Hazrat Ibrahim alayhi salam ကိုရောကတားတော်မှာ Ibrahim ကဘယ်ဘက်ချမ်းမှာထိုင်နေတော်မူတယ် Imam Hussein ကညာဘက်ချမ်းမှာထိုင်နေတော်မူတယ်ကိုရမ sallallahu alaihi wasallam ကအလဲပါ အဲ့ဒီချိန်မှာတဲ့ Hazrat Jibril Amin Allah ကထံတော်ဘက်ကနေပြီးတော့မြေပြင်ကိုဆင်းသက်လာပြီမြေပြင်ကိုဆင်းသက်လာပြီးတော့ကိုရမကြီး sallallahu alaihi wasallam ကိုဆလမ်နှုတ်ခွန်းဆက်တာဆလမ်ပြီးနှုတ်ခွန်းဆက်တာပြီးတော့ကိုလိုကိုဘာလျှောက်ထားလဲဆိုတော့ Ya Rasulullah sallallahu alaihi wasallam Allah का फरमान है Allah में चारों बुलाई आपके ये दो बेटे एक ही वक्त में आपके पास जमा नहीं हो सकता है कुरो के दीतारे निया देखो इमाम हुसैन का कुरो के मीट और हजरत इब्राहिम का कुरो के तापमान है दो हजरत जिब्रील का तावो गो मी गो तालो यो प्यो मिरो प्यो लाइटे कुरो के दीताने आओ को तनिया रे मा तछेने मा कुरो जिंदा शी ने अच्छे माကိုရောကမြတ်ဝူးငယ်ရှိမှာနှစ်ယောက်တပြိုင်တည်းအလောင်းရှင်မြတ်အနေနဲ့သူတို့ကတက္ကသိုလ်မှာနှစ်ယောက်တပြိုင်တည်းရှိဖို့မဖြစ်နိုင်တော့ဘူးနှစ်ယောက်အနက်ကတယောက်ဒုနီယာကနေခွဲခွာရအဲ့တော့ကိုရောကိုအလ္လာဟ်ကရွေးခိုင်းလိုက်တယ်
Badu dunia gani Allah ka thano pawo khwe khwa bo twet ko ro name pe mle Imam Hussein ko name pe mla Hazrat Ibrahim ko name pe mla Taro niyaw tbyai ne shi lo ro maya ko ro ge yin wi ne ma tbyai ne niyaw ne lo ro maya Taro niyaw ne ka tayaw mo tayaw do ko ro ge myawin shi ka ni pi lo loka ka ni khwe khwa ya Taro de mai swi mya khamya Any chima, Kolomaji Sallallahu Alaihi Wasallam. Sit to Macau Pietwalacamia. Kuro Mimiga Ugono, Unite Camia. Kuro Selabi. Oh Naga Nile Imam Hussein go. Allah ke down sore Aboma, Anama Pilavi, Abudu Mount Pepilai to Alame Kawabi. To the Alame Kawai, one Chique Maga Naga Tami Fatima Allah Ta'ala Anha. Naga Tami May Jab and I Tami Pusui. Dino by Naga Tamato Imam Naga Tamato Hazrat Ali Kalamullah Wajaha Pusui on me. Dino by Naga di Mili get a copit me a G. Imam Hassan of the Allah Ta'ala and Pusui on me. Imam Hussein go Anaga Tanababo Pelaye, Mount Pilsilaye. Do not cut the below me now, Zula go Pusima. Dodo Nalabe, Naga Bebe Chamashi, Naga Tali Ibrahim Islam. Two good up Pilaye. China me now, Zula Pusima or Pusima Bono. Dodo, Amiano Pusima, Hadiope. Povino Turu Pusima, Hadiope. China me down to the Pusida Canabe. One in a Canabe. No. Any Mitazu winning. Kana Nelo, Tiania, Navy, Nabama, Alu Kodi, make your Goma me. Pusui Toka Yoma, Nave. Never Mili Alame Kawaii, never Tamila Pusume, never Tamala Pusume, never me a G Imami Hassan Pusume. Tavo Koromaji Sallallahu Alaihi Wasallam, Gowning, Night below Singa, below Gautia, Tomilo, Hadar Jibril Gubato, and Jibril. Allah ke yueche gaine niyama ngadi nare ta Ibrahim alayhi salam go Allah lama pele do mume tuge atago nobu nga kuro me khwin pi do mume nare mine Imam Hussein ko tharo ba eri achin ya phipi 3 ရက်နေပြီးနောက်ပိုင်းမှာကိုရောကတားတော်မော Hazrat Ibrahim alayhi salam दुनियाကနေခွဲခွာသွားEri ka chang ya ko lama jami ka tinya bi lo ba pyo le so ko lo mimi ke mile Imam Hussein ko balaw chit le so yin naw so lu tyaw ya bawa ma naw so ki ni mo lu dai ma te jin ja lu dai dunia ma ne jin ja te de te min ne lu bi lo Dunia ma tayan ne lu ya de le so shi le be bawa ma sha la de sin ne alo pe la ong me eri te pu ni ya bo twa Mimi ta Mimi twe ga phit da ba law chit ma le do do le tro de me swi mya khamya ko ge tami ne myat na nhyo twa me ko ge tamak ge sin me kaung phit twa me Mimi ke mi aji Imam Hassan se ma kaung phit twa me ela le ko thau shu bi lo Mimi ayan chi ya le taw ma Ibrahim ko ala la ma pe lai de maut pe phit lai de Mimi ke mi le Imam Hussein ko chan ha lo bu eri ka ne bi lo Allah ma jami sab ka pyo la Imam Hussein ke paw ma Kolomaji Sallallahu Alaihi Wasallam ke achip balaw shi le so la ti ya thap bi lo tro de mai swi mya khamya Alama Nasafiga no Alama Nasafiga Tro me chano Allah ke thano ba ma kuro ke mi na pa balaw Allah chinam ni ta le sura kuro ke mi no na pa Allah ke thano ba ma Allah balaw chil le Allah balaw chinam ni ta le sura a jaung ya ko chano bo ma Jabu jema jabu ma tro sha sha pa pa khaya khase Allah ma Nasafi ga a jaung ya ku ko tin pya eri a jaung ya ku ga ba le so tayat
ဒီမီးနှစ်ပါးအီမမ်ဟဆန်နဲ့အီမမ်ဟူစိန်ငယ်ငယ်ရွယ်ရွယ်ပဲရှိသေးတယ်ပြင်ပြချက်တစ်ခုမှာမီးလေးနှစ်ပါးကမြေပြူနဲ့တော့၎င်းမီးတွေးနဲ့တော့၎င်းအဲ့ဒီကာလကဘာနဲ့ရေးလဲတော့မသိဘူးပေါ့နော်အဲ့ဒီပြင်ချက်မှာအဲ့လိုမျိုးစာသားလေးတွေရေးပြီးတော့ဒီနေ့ကျွန်တော်တို့ဒီခေတ်မှာဆိုလို့ရှိရင်တော့ white board ပေါ့ဗျာကျွန်တော်တို့ငယ်ငယ်တော့ကျွန်တော်တို့ခေတ်မှာဆိုလို့ရှိရင်တော့ကြောက်တင်ဘုံပေါ့ကြောက်တင်ဘုံနဲ့ကြောက်တယ်နဲ့ကျွန်တော်တို့စာရေးရအဲ့တော့ဒီပြင်ချက်ကလေးတွေမှာစာလေးရေးပြီးတော့အီမမ်ဟဆန်နဲ့အီမမ်ဟူစိန်ကမိမိတို့ရဲ့အဖေဖြစ်တဲ့ဟာဇတ်အလီကိုလာပြပြီးတော့ခလေးဆိုတော့ခလေးကတဘွားတိုင်းညီကိုတယောက်ကအဖေကိုပြောလဲအပါကျွန်တော်တို့နှစ်ယောက်ရေးထားတဲ့ဒီစာသားဒီပညာနှစ်ခုမှရေးထားတဲ့စာသားဘယ်စာသားကပိုကောင်းလဲဟာဇတ်အလီကရမလောဝဂျဟာစာသားနှစ်ခုလုံးကိုကြည့်လိုက်တယ်ခင်ဗျာအခုအီမမ်ဟဆန်ရဲ့စာသားပိုကောင်းတယ်လို့ပြောရင်တာနဲ့အီမမ်ဟူစိန်စိတ်မကောင်းဖြစ်အီမမ်ဟူစိန်ရဲ့စာသားပိုကောင်းတယ်လို့ပြောရင်တာကြီးအီမမ်ဟဆန်စိတ်မကောင်းဖြစ်အဲ့တော့ဖခင်ဖြစ်တဲ့ဟာဇတ်အလီကရမလောဝဂျဟာကောင်းရှောင်လိုက်တယ်ငါဝေခွဲလို့မရဘူးကွာတဲ့နေတို့ကအမာကိုသွားပြီအဲ့တော့မိခင်ဖြစ်တဲ့ဒုက္ခထံတော်ဘောက်ကိုရောက်လာပြီတားတော်နှစ်ပါးကပြင်ချက်ကလေးနှစ်ခုကိုကင်ပြီးတော့မိခင်ကိုလာပြတယ်ကျွန်တော်တို့ညီကိုနှစ်ယောက်ရေးထားတဲ့စာသားဘယ်လိုစာသားကပိုကောင်းလဲမိခင်ဖြစ်တဲ့သူကအီမမ်ဟဆန်ကရေးတဲ့ဟာကိုကြည့်လိုက်အီမမ်ဟူစိန်ကရေးတဲ့ဟာကိုကြည့်လိုက်မိခင်ရဲ့အတွေးကလည်းဒီလိုပဲအကယ်၍များသာငါသားအကြီးကဟာကောင်းတယ်လို့ပြောရင်တားငယ်လေးကစိတ်မကောင်းဖြစ်တားငယ်လေးရေးထားတဲ့ဟာကပိုကောင်းတယ်လို့ပြောရင်တားကြီးကစိတ်မကောင်းဖြစ်မယ်ဘလို့မဝေခွဲလို့မရတော့ဘူးနောက်ဆုံးကျွန်တော်ဒီမိတ်ဆွေများခင်ဗျာမိခင်ဖြစ်တဲ့ဟာဇတ်ဖာတီမာတူဇဟရာရဒီยัลလောဟူတာလာအန်ဟာတကေမာကြီးကလည်းပဲဒီတားနှစ်ပါးလုံးကိုတွားငါလည်းဝေခွဲလို့မတတ်ဘူးအတင်းတို့ညောင်တော့ကကိုဒီပုံကတမျိုးစီနဲ့ကောင်းနေတယ်အတင်းတို့ကနာနာစီတွားအဘူတာဂျဒါရီမဒီနာမုဟမ္မဒ်မုစတဖာအာမဒ်မုဂျတဘာကိုရမကြီးဆလလောဝါလီဝဆလမ်ကထံတော်ဘောက်ကိုရောက်လာပြီမိနဘာကပညာရင်းတစ်ခုကိုကံပြီးရောက်လာပြီရောက်လာတဲ့အချိန်မှာကိုရမကြီးကိုလာပြတယ်ခင်ဗျာကိုရမကြီးကြည့်တယ်ခင်ဗျာမီးတော်နှစ်ပါးကိုရမြတ်ကလည်းဒီပုံစံပဲစဉ်းစားတယ်ငါမီးနှစ်ပါးတယောက်နေမယ်ပြောလိုက်ရင်နောက်တစ်ယောက်ကဆင်မကောင်းဖြစ်မယ်နောက်တစ်ယောက်နေမယ်ပြောလိုက်ရင်နောက်တစ်ယောက်ကဆင်မကောင်းဖြစ်မယ်ဝေခွဲလို့မရအဲ့တော့မီးတော်နှစ်ပါးကိုဘာပြောလိုက်လဲဆိုတော့မေရေदिल का दो ठंडक नगे नलोंदा को एजेंट सीरे एमिया को नकुले मक्का के हज़रत जिब्रील अमीन यौशी लाले में हज़रत जिब्रील अमीन यौ लाले चेंजा ये ना कुरोमिया ने बदू के सादा पोगाव ले लो मेवे में तरो दे में सुमिया खमिया अल्लाह के रहमत ने खना चलो हज़रत जिब्रील अमीन यौशी लाबी हज़रत जिब्रील अमीन यौशी लाबी रो कुरान मजीद सल्लल्लाहु अलैहि वसल्लम का जिब्रील को बोला वो जिब्रील नागे मीनपा ये थारे सादाली को चिबाओ फजीबाओ बदू के सादा का पोगाव ले हज़रत जिब्रील का ची ले खमिया नाउ हज़रत जिब्रील ले बे बलो मा सेदालु में यारो अल्लाह के ठनो पावो बे पहुंचा रहे थे चलो म्यू अल्लाह के ठनो पावो युद्वा पे आजे अल्लाह को प्या भी आजे अल्लाह के ठनो पावा शौठा भी आजे अल्लाह को मेमिया भी आजे अल्लाह के ठनो पावो युवा रखे खाना चारो अल्लाह के ठनो पागा नहीं भी रो अली तीनजे नचने अडुडू हज़रत जिब्रील प्या सेन आ रहे लठेमा जन्नती सेब जन्नत का पानी लो माते सौना जन्नत का पानी लो माते सौना ऐनी पानी को युला भी रो अबू अशीमा कुरान मजीद सल्लल्लाहु अलैहि वसल्लम ठाई नहीं रे बेमा तबदो हज़रत अली करमल्लाहु वजहा ठाई नहीं रे दी हज़रत अली के बेमा कुरान के तमीरो हज़रत फातिमा ज़हरा रज़ियल्लाहु ताला अन्हा के मजी ठाई नहीं रे कुरान के शिमा मीरो नबा इमाम हसन इमाम हुसैन ऐनी नायो के शिमा हज़रत जिब्रील अमीन का
ဒီကလေးနှစ်ယောက်ရေးလိုက်တဲ့ပြင်ချက်တစ်ချက်ကိုထားပြီးတော့အလ္လာဟ်ဘက်ကမိန့်ကြားလိုက်တဲ့မိန့်ကြားချက်ကိုတင်ပြပြီးအလောရှင်မြတ်ကမိန့်ကြားတော်မူတယ်တဲ့အဲ့ဒီပြင်ချက်တစ်ချက်ကိုအောက်မှာချထားမယ်အပေါ်ကနေပြီးတော့ကျွန်တော်ပန်းသီးကိုနော်ဂျနတ်ကကျွန်တော်ယူဆောင်လာတဲ့ပန်းသီးကိုလွတ်ချလိုက်တယ်ခဝေးဝေးအပေါ်အမြင့်ကနေပြီးတော့ဂျနတ်ကယူဆောင်လာတဲ့ပန်းသီးကိုကျွန်တော်လွတ်ချလိုက်မယ်ဒီပန်းသီးဒီဘယ်ပြင်ချက်တဲ့အပေါ်မှာတွားကြလဲအဲ့ဒီပြင်ချက်ကိုရေးသားထားတဲ့ပုံကိုရေးသားမှုဒီပိုကောင်းလို့ဆိုပြီးတော့အလ္လာဟ်ကအမိန့်ပေးလိုက်ရွေးချယ်ရမယ့်နီလန်းကိုအလ္လာဟ်တင်ပေးလိုက်ပြီअच्छा खाए अब हजरत जिब्रील अमीन फरिश्ता जी का मेबीमा एरी कोरो हजरत अली हजरत फातिमा इमाम हसन इमाम हुसैन रिंगा योगे शेमा पिंजक उठा लाई भी खले ने ये तारा रे पिंजक रे को उठा लाई भी पिंजक उठा भी लो पानी को यू भी लो खवे वे अपो को प्यान तत्वा भी लो एरी पानी को अपो अभी गाने भी लो अपो पिछा लाई दे रेအောက်ကိုပစ်ချလိုက်တဲ့အချိန်အောက်ကိုမရောက်ခင်မှာပဲပန်းသီးတစ်လုံးကအလ္လာဟ်ရဲ့ကုဒရတ်နဲ့အလ္လာဟ်ရဲ့ရဟမတ်အလ္လာဟ်ရဲ့ကုဒရတ်နဲ့ဂျနတ်ကယူဆောင်လာတဲ့ပန်းသီးဟဇရတ်ဂျဘီလ်အပေါ်ကနေပစ်ချလိုက်တဲ့ပန်းသီးမြေပွေကိုမကြခင်မှာပဲလမ်းကူလက်မှာပဲပန်းသီးကအလေတဲ့တဲ့ကနေနှချမ်းကွဲသွားတယ်ခင်ဗျာနှချမ်းကွဲသွားပြီးတော့တချမ်းဒီအီမာမ်ဟဆန်ရဲ့ပြင်ချက်ကပေါ်မှာလာကြတယ်နောက်တစ်ချက်ဒီအီမာမ်ဟူစိန်ရဲ့ပြင်ချက်ကပေါ်မှာလာကြတယ်သူတို့တွေမိတ်ဆွေများခင်ဗျာအလ္လာဟ်ဘက်ကနေပြီးတော့အလ္လာဟ်ကိုရောလိုက်အီမာမ်ဟဆန်ရေးတာပိုကောင်းပါလေအလ္လာဟ်မပြောလို့ဘူးအလ္လာဟ်ဘက်ကနေပြီးတော့အလ္လာဟ်ကိုရောလိုက်အီမာမ်ဟူစိန်ရေးတာပိုကောင်းပါလေလို့အလ္လာဟ်မပြောလို့ဘူးအလ္လာဟ်ဒီကိုရောကမီးတော်နှစ်ပါးကိုအလ္လာဟ်ကထံတော်ပါမှာအလ္လာဟ်အဲ့ဒီလောက်ချစ်တာတယောက်ကအဆင့်ကိုနောက်ပြောက်တဲ့တားတယ်နောက်ပြောက်တဲ့အဆင့်ဒီနောက်ပြောက်တဲ့နေတယ်လို့အလ္လာဟ်မမိန်ကြောင်းလို့ဘူးအားလုံးကိုတပြေးညီဖြစ်အောင်လောကဒုနီယာမှာပဲအလ္လာဟ်ပြခဲ့တယ်ဒါကြောင့်လည်းပဲအဲ့ဒီဖရစ်တာကြီးပြတာခဲ့တဲ့အတိုင်းပဲကုရ်အာန်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကဟာဒီစ်တော်တပါးမှာမိမိကမီးတော်နှစ်ပါးနဲ့ပတ်သက်ပြီးတော့မိန်ကြားလိုက်တယ်الحسن والحسين سيدا شباب أهل الجنة ငါကမိတော်နှစ်ပါးဖြစ်တဲ့အီမာမ်ဟဆန်နဲ့အီမာမ်ဟူစိန်ကြီးဂျန်နတ်ကလူမျိုးလူရွယ်တွေအားလုံးအနက်ကနေပြီးတော့ခေါင်းဆောင်ဖြစ်မယ်ဂျန်နတ်ကလူမျိုးလူရွယ်တွေအားလုံးအနက်ကနေပြီးတော့ခေါင်းဆောင်ဖြစ်သူတို့တွေမိတ်ဆွေများခင်ဗျာအဲ့ဒီဂျန်နတ်ကခေါင်းဆောင်ဖြစ်မဲ့အီမာမ်ဟူစိန်ရဒီအလ္လာဟူတအာလာအန်တခင်ကြီးကိုမုဟရမ်လ10ရက်နေ့အာရှူရာနေ့အဲ့ဒီအာရှူရာနေ့မှာရက်ဆက်ကူဖာကပုပ်ကိုလိန်တယ်ပြီးတော့စာရီအမျိုးမျိုးရေးပြီးတော့မဒီနာကနေပြီးတော့ကူဖာကိုရောက်အောင်ခေါ်တယ်လမ်းကူလာမှာကရဘလာကွင်းမြေမှာဖမ်းဆီးလိုက်တယ်ခင်ဗျာကရဘလာကွင်းမြေမှာရှေ့ကိုဆက်သွားဖို့မပေးတော့ဘူးအဲ့ဒီကရဘလာကွင်းမြေမှာကိုရောကဆွေစဉ်မျိုးဆက်16ယောက်အချို့အစိုးရ19ယောက်၎င်းတို့ဒိတ်ကျဲဆွန်ဟာဘာတွေအယောက်92ယောက်အားလုံးကိုကရဘလာကွင်းမြေမှာပူပြင်းချုပ်တွေ့နေတဲ့တဲတော်မြေပေါ်မှာရေဒဇတ်မှာမတိုက်ဖဲနဲ့ရေကိုမြင်နေရတဲ့ဒရယာဖူရတ်မြစ်ကိုမြင်နေရတယ်ကွင်းမြေတစ်ခုလုံးမှာရှိတဲ့ခလေးသူငယ်တွေစွာပါခလေးလေးတွေနော်တာဘီကလေးလေးတွေနိုးတိုက်နေတဲ့မိခင်တွေရင်ငတ်ပြီးတော့ရေပေးပါလို့ဒဇာအိုးနေတယ်တော်တယ်မင်းဆွေများခင်ဗျာတို့တော်လည်းပဲအဲ့ဒီယဇီဒ်နဲ့သူ့ရဲ့အဖွဲ့ဝင်များကအစ်ဘနီဇီယာဒ်လို့ခေါ်တဲ့ပုဂ္ဂိုလ်၎င်းတို့သူ့ရဲ့အဖွဲ့ဝင်များကအဲ့ဒီကရဘလာကွင်းမြေမှာကျွန်တော်တို့ကကိုရမကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကမျိုးလုံးကိုအေးချမ်းစေတဲ့မြီးတော်တွေကို၎င်းတို့သူ့ရဲ့ဆွေစဉ်မျိုးဆက်ကိုရက်ဆက်အားလုံးကိုတတ်ချပလိုက်တယ်ကိုရောကဆွေစဉ်မျိုးဆက်ထဲမှာတယောက်ပဲကျန်ခဲ့တယ်အဲ့ဒီတယောက်ဒီခလေးလေးကအဲ့ဒီချိန်မှာကျမ်းမာရေးအရက်မကောင်းဖြစ်နေတယ်အဲ့ဒီတယောက်ဒီဟဇရတ်ဇိုင်နုလ်အာဘီဒီန်ရဟမတ်တူလာအလိုင်
တကယ်ဒိတ်ဒိတ်ကျတာဘီဖြစ်သွားတယ်ခင်ဗျာဟာဇတ်ဇိုင်နူအာဘီဒီန်ရာဟ်မတ်တူလာလေကိုရောကမျိုးဆက်ထဲမှာဟာဇတ်အလီကမျိုးဆက်ထဲမှာဟာဇတ်အီမမ်ဟူစိန်ကမျိုးဆက်ထဲမှာအဲ့ဒီတယောက်ပဲကျန်ခဲ့တယ်သူတို့တွေမရှိများခင်ဗျာတမိုင်းပညာရှင်များကရေးတယ်အီမမ်ဟူစိန်ကလေမင်းကိုခန္ဓာကိုယ်နဲ့အပိဖြတ်လိုက်ပြီဖြတ်ပြီးတော့ကလဘလာကွင်းမြင်နာမှာအဲ့ဒီဦးကောင်းကိုဒီအစ်မရီဇီယာတ်နဲ့ဒီလူသက်ကောင်တွေပေါင်းပြီးတော့ကွင်းမြင်ထဲမှာဘေဟွန်မတီလုပ်ပြီးတော့မတီမဲ့မြင်ပြုတ်ပြီးတော့ကွင်းမြင်ထဲမှာဘောလုံးကန်လုံးခေါင်းကိုထားပြီးတော့ကန်ကြတယ်ဒီနောက်ပိုင်းမှာဒီဦးကောင်းတော်ကိုယဇီဒ်ကိုပြဖို့အတွက်ယဇီဒ်ကပူဖာမှာယဇီဒ်ကိုပြဖို့အတွက်ကလဘလာကနေပြီးတော့တည်ဆောင်လာပြီခင်ဗျာခေါင်းကိုဖြတ်ပြီးတော့ကျွန်တော်တို့ယူလာပါတယ်လို့ပြောဖို့အတွက်ကိုခေါင်းကိုဖြတ်ပြီးတော့တည်ဆောင်လာပြီလမ်းကူလက်တနေရာမှာရာဟစ်လို့ခေါ်တဲ့ခရစ်ယာန်ဘုန်းကြီးကျောင်းရောက်မှာညတညခနဲ့တဲကိုအဲ့ဒီဘုန်းကြီးရာဟစ်ကခရစ်ယာန်ဘုန်းကြီးကအိုးရှေးလုံးလေးပြီးတော့ကျမ်းနဲ့တောက်ရာတီအင်ဂျီလီဇဘူလီကအများကြီးတက်မြောက်ကျွမ်းကျင်နေပညာတကြီးတစ်ပါးလည်းဖြစ်တယ်လို့တကယ်ပဲဒီသူတို့ခရစ်ယာန်နော်ဘာသာမှာသူတို့ကိုဘာသာရေးကိုင်းဆိုင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်သူ့အနေနဲ့ရှေးကျမ်းတွေကိုဖတ်ပြီးတဲ့နောက်ပိုင်းမှာတခုသိရှိရတာကကုရ်အာန်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကဟာဒီသ်လည်းရှိတယ်ငါကမိတော်နှစ်ပါးကတပါးသည်အစိတ်ကျွေးပြီးတော့အသက်ခံရမယ်နောက်တစ်ပါးသည်နော်ကူဖာကပုဂ္ဂိုလ်တွေကရှဟီဒ်လုပ်ခြင်းခံရမယ်ဘယ်နေရာမှာရှဟီဒ်လုပ်မယ်ဆိုတာရှဟီဒ်လုပ်ခံရမလဲဆိုတာမြင်ကြီးကိုပါကိုရမဆလ္လာလာဟူအလိုင်ဝါဆလမ်ကဟာဒတ်ဂျီဘရီလ်ကတစ်ဆင့်လာပြပြီးပါပြီအဲ့တော့ဒီကုရ်အာန်ရဲ့ဟာဒီသ်တွေရှေးကျမ်းတွေကိုကြည့်ပြီးတော့ဒီရာဟစ်လို့ခေါ်တဲ့ဘုန်းတော်ကြီးကငါရဲ့ကျောင်းဆောင်မှာတရက်ဒီလိုသဘုံလေးလာလိုက်မယ်ဒီလိုသူယုံမာလေးလာလိုက်မယ်အဲ့ဒီသူယုံမာလေးကလက်ဝဲမှာနဘဝတခင်ကျေးဇူးတော်ရှင်ကိုရမကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကမီးတော်ကဥကောင်းတော်ပါလိုက်မယ်အဲ့ဒီအကြောင်းအရာကိုတည်ထားပြီးဖြစ်တဲ့အတွက်ကြောင့်အဲ့ဒီညကညအဲ့ဒီဘုန်းတော်ကြီးကျောင်းမှာလာတဲကြတော့ဘုန်းတော်ကြီးကအစ်မနီဇီယာတ်တို့ခေါ်တဲ့ခေါင်းဆောင်ကိုဘာပြောလဲအစ်မနီဇီယာတ်ငါအနေနဲ့အတင်းနဲ့ခါလို့ပါမှာငါရဲ့ပိုင်ဆိုင်မှုတွေအားလုံးငါစုဆောင်းထားတဲ့ပိုင်ဆိုင်မှုတွေရှိတယ်အဲ့ဒီပိုင်ဆိုင်မှုတွေအားလုံးကိုအတင်းရဲ့လက်ဝဲမှာငါအနံလိုက်မယ်အနံပြီးနောက်ပိုင်းမှာအတင်းတို့တဲဆောင်လာတဲ့အတင်းတို့တေချာထုတ်ပိုးပြီးတော့တဲဆောင်လာတဲ့ဦးကောင်းတော်ကိုငါရဲ့အခန်းထဲမှာတညလောက်ပေးသိပ်ပါငါရဲ့အခန်းထဲမှာတညလောက်ထားပါမနမိုးလေးအတင်းတို့ပြန်မပေါ်ဘူးလားပြန်တဲ့ချိန်ကျရင်အဲ့ဒီဦးကောင်းကိုအတင်းတို့ပြန်တဲပါအဲ့ဒီခေါင်းလေးကိုတည်တည်ချာချာငါရဲ့အခန်းထဲမှာငါတညလောက်ပေးထားပါရတယ်အစ်မလေးဇီယာသဘောတူလိုက်တယ်ခင်ဗျာသူ့ရဲ့ပိုင်ဆိုင်မှုတွေသူစုတောင်းထားတဲ့ငွေကြေးတွေကိုယူလိုက်တယ်အဲ့ဒီဦးကောင်းကိုပေးလိုက်တယ်ရာဟစ်ဘုန်းတော်ကြီးကအဲ့ဒီဦးကောင်းတော်ကိုတယုတ်တရားကိုင်းတယ်ခင်ဗျာနော်ကိုင်းပြီးတော့အဲ့ဒီဦးကောင်းတော်ကိုဘုန်းတော်ကြီးကျောင်းဝင်းထဲမှာရှိတဲ့သူ့ရဲ့အဆောင်မှာရှိတဲ့နော်ငွေနဲ့လောက်ထားတဲ့ငွေလင်ပန်းအဲ့ဒီငွေလင်ပန်းရဲ့ပုံမှာခေါင်းကိုတင်းတယ်တင်းပြီးတော့မိမိခိုင်းတဲ့ကိုယူရတယ်တညာလုံးအဲ့ဒီဦးကောင်းရဲ့ရှင်မှာယူယူတင်တင်နဲ့လက်ကိုပိုက်ပြီးတော့ကြံခဲ့ဟာလတ်မှာမတည်ရနေတယ်ခေါင်းကိုပဲတရားကြည့်နေတယ်အဲ့ဒီရာဟစ်ကဘာပြောလဲဆိုတညာလုံးကျွန်တော်မအိပ်ဘူးတဲ့ကိုရောမြတ်ကြီးကမြည်တဲ့ခေါင်းကိုမတ်တည့်ရပြီးတော့အဒတ်နဲ့ယူတင်တမှုနဲ့ကျွန်တော်ကြည့်နေတယ်အဲ့ဒီခေါင်းနဲ့မိုးပေါ်ကနေပြီးတော့အလင်းနဲ့တခုတက်ရရောက်ရှိလာပြီအဲ့ဒီအလင်းတက်ကကျွန်တော်ကဖုံးတော်ကြီးကြောင်းကအမိုးတွေကိုဖောက်ထွက်ပြီးတော့ဖောက်ပြင်းပြီးတော့ထိုးဖောက်ပြီးတော့ခေါင်းပေါ်တဲ့ကြလာပြီအဲ့ဒီခေါင်းကိုအဲ့ဒီမိုးပေါ်ကအလင်းနဲ့နူရအလင်းရောက်ကကြောက်ပြီးတော့အဲ့ဒီနူရကတညလုံးဒီခေါင်းရဲ့ဘေးမှာတဝါဖလက်နေတယ်တညလုံးကျွန်တော်ဒီတကြလီယာတေကိုကျွန်တော်ကြည့်ပြီးတော့ကျွန်တော်ဘဝမှာကျွန်တော်ကနှလုံးသားထဲမှာအပြောင်းလဲကြီးပြောင်းလဲသွားတယ်ကျွန်တော်ကနှလုံးသားထဲမှာနှလုံးသားတဲ့နော်
စာမျက်နှာကနောက်တစ်မျက်နှာကိုပြောင်းသွားတယ်တစ်ချိန်လုံးကကျွန်တော်ကရာဟစ်ပါကျွန်တော်ဒီတစ်ချိန်လုံးကဟာလာခရစ်ယာန်ဘာသာဝင်မှာကျွန်တော်နှလုံးသားထဲမှာသဘောပေါက်သွားပြီ။အော်ဟာဒီစ်တော်မှာကိုရောမြတ်ကြီးကမြီးလေးကဒီနေရာမှာလာပြီးတော့ရှဟီဒ်ဖြစ်မယ်။ဒီပုဂ္ဂိုလ်တွေအားလုံးဒီမွတ်စလင်ဘဝနဲ့ဒုနီယာကနေခွဲခွာရမယ်။တက်လိုက်တဲ့ပုဂ္ဂိုလ်တွေအားလုံးဒီဇွာလင်သူယုံမာတွေဖြစ်တယ်။အခုဒီခေါင်းကငါရဲ့ဥအကြောင်းတော်ကိုရောက်လာမယ်။ကိုကွင်းတခုမှကြမှန်နေတဲ့အပြင်တညာလို့အလဘကပို့လိုက်တဲ့နူရ်တဂျလီယာတီကဒီကောင်းတဲ့ဘေးမှာတဝါလုံးနေတာကိုကြည့်ပြီးတော့မနယ်လဲမိုးလေးကိုနှလုံးသားထဲမှာအပြည့်အဝကလီမာရှာဟာဒတ်အရှဟဒူအလာအီလာဟာအီလာလာဟ်ဝအရှဟဒူအန်နမုဟမ္မဒန်အဘဒူဟူဝရဆူလ်အဲ့ဒီကလီမာရှာဟာဒတ်ကိုယူဆိုပြီးတော့မိမိရာဟစ်ခရစ်ယာန်ဘုန်းတော်ကြီးဘဝကနေပြီးတော့အစ္စလာမ်သာသနာလေးကိုအပြည့်ဝင်ရောက်သွားသူတို့တွေမိတ်ဆွေများခင်ဗျာဟာဒတ်အီမာမ်ဟူစိန်နဲ့နော်ကာဘလာရဲ့ဝါကီယာကိုပြောမယ်ဆိုလို့ရှိရင်တော့တော်ရှေလျားလာတဲ့ဝါကီယာအကြောင်းချင်းရတစ်ခုဖြစ်အဲ့တော့မိတ်ဆွေများခင်ဗျာကျွန်တော်တို့နှလုံးသွင်းဖို့တည်းမှာမှတ်ထားရမှာကဒီမူဟာရမ်လမြတ်မှာကာဘလာရဲ့ဝါကီယာဖြစ်ခဲ့တယ်ကိုရမကြီးဆလလောဝါလီဝဆလမ်ကချစ်လာတဲ့မြီးတော်နှစ်ပါးနဲ့မြီးအငယ်လေးကိုရှဟီဒ်လုပ်ခြင်းခံရတဲ့အီမာမ်ဟူစိန်ရဒီအလ္လာဟူတအာလာမူဟာရမ်လ10ရက်နေ့အာရှူရာနေ့မှာရှဟီဒ်လုပ်ခြင်းခံရတယ်ဒီလိုအာရှူရာနေ့ကမြင့်မြတ်တဲ့နော်အကြောင်းအရာတွေကအစ္စလာမ်ရဲ့တမိုင်းမှာပြည့်နေလေရရှိတယ်အစ္စလာမ်တမိုင်းရဲ့အထင်ကြီးကိစ္စတော်များများကအာရှူရာနေ့မှာဖြစ်တော်မူခဲ့တယ်အခုတော်တွေမိတ်ဆွေများခင်ဗျာအဲ့တော့ကျွန်တော်တို့လက်ဝဲမှာအာရှူရာနေ့ရောက်လာရင်ကျွန်တော်တို့ဘာလုပ်မလဲကျွန်တော်တို့လောက်ရမတောင်းကဘာလဲအင်ရှာလာအလာလေးအနေငယ်ပြောပြီးတော့ပိုင်မှာကျွန်တော်ကအစီအစဉ်ကိုဒီကုန်းချုံမှာဖြစ်ပါတယ်ကျွန်တော်တို့လုံးရမဲ့တောင်းဝန်ဒီအာရှူရာနေ့ကိုကြုံလာရင်ကိုရမကြီးဆလလောဝါလီဝဆလမ်ကဘာပြောထားလဲဆိုတော့ဟောဆွေရမူယောင်မီအာရှူရာအဟ်တဆီဘူအလလောအန်ယူကဖီရစနတ်လဒီကဘလာအာရှူရာနေ့မှာတဲ့ရိုဇာထားခြင်းဟာငါကိုယ်တော်ပြောနေတယ်ကွာတဲ့ရှေးတနေ့ကလောက်ခဲ့တဲ့အကုသိုလ်ဒုစရိုက်တွေကိုအလောရှိမြတ်ကခြေဖြတ်ပေးလိုက်မယ်ဆိုပြီးတော့အာရှူရာနေ့မှာရိုဇာထားခြင်းဒီရှေးတနေ့ကလောက်ခဲ့တဲ့အကုသိုလ်ဒုစရိုက်တွေကိုခြေပြတ်ပေးမယ်လို့အလ္လာဟ်ကနဗီကပြောနေချက်ထားခဲ့တယ်သူတို့တွေမျိုးဆွေများတယ်နောက်တဲ့ဟာဒီစ်တော်တရားမှာလာမြရမ်ဇန်ကရိုဇာပြီးတဲ့နောက်ပိုင်းမှာအမြင့်မြတ်ဆုံးရိုဇာဒီမူဟာရမ်လာမြတ်ကရိုဇာဖြစ်တယ်လို့လည်းပဲဟာဒီစ်တော်မြတ်မှာလာရှိတယ်နောက်တဲ့ဟာဒီစ်တော်တွေထဲမှာအာရှူရာနေ့နဲ့ပတ်သက်ပြီးတော့ရိုဇာထားရမယ်ဟာဒီစ်တော်တွေအများကြီးလာရှိတဲ့အနက်ကနေပြီးတော့ဟာဒီစ်တော်တရားမှာပရိုဖက်ဆလ္လာလဟ်အလိုင်းဝါဆလမ်ကပြောလဲဆာဘာများကိုမက္ကာကနေပြီးတော့မဒီနာရှိမေတို့ကိုပြောင်းရွှေ့လာကြပြီကိုရမကြီးလည်းပြောင်းရွှေ့လာကြပြီမဒီနာရောက်တော့မဒီနာလူသူလူသားများကမူဟာရမ်လ10ရက်နေ့မှာရိုဇာတွေထားနေတာကိုမြင်တော့ယဟူဒီများကရိုဇာထားတယ်ဘာကြောင့်ထားလဲအဲ့ဒီယဟူဒီများကကိုရောကိုပြန်လျှောက်ထားတယ်ယာရဆူလလာဒီရက်မှာတဲ့ကျွန်တော်တို့ကနဗီတခင်ကြီးဟာဇတ်မူဆာအလိုင်ဟိစလမ်ဟာဇတ်မူဆာအလိုင်ဟိစလမ်ဖီရောင်းကလည်းကနေပြီးတော့လုကင်းသွားတဲ့အတွက်ကြောင့်အလ္လာဟ်ကိုရှုကရီယာလုပ်တဲ့အနေနဲ့အလ္လာဟ်ကိုကျေးဇူးဥပက္ခရာတင်ရှိတဲ့အနေနဲ့ဒီမူဟာရမ်လ10ရက်နေ့မှာအာရှူရာနေ့မှာကျွန်တော်တို့ရိုဇာထားကြပါလေအဲ့ဒီချိန်မှာကိုရမကြီးကဘာပြောလဲဆိုတော့နော်ဖာနာအဟဘ်ဘီမူဆာမင်ကုမ်အတေနုကမူဆာအလိုင်ဟိစလမ်ရဲ့အွမ်မတာဖြစ်လို့မူဆာအလိုင်ဟိစလမ်ဖီရောင်းကလည်းကနေလုကင်းသွားတဲ့နေ့ဖြစ်တဲ့အတွက်ကြောင့်အာရှူရာနေ့မှာရိုဇာထားရင်ငါတို့ဒီအတေနုတက်ပူပြီးတော့မူဆာအလိုင်ဟိစလမ်နဲ့ပူနီးစက်တယ်ကွာငါတို့ဒီအွမ်မတ်မုဟမ္မဒီယာဒီအတေနုထက်ယဟူဒီများထက်ပူပြီးတော့အဟဘ်ကိုဘေမူဆာမင်ကိုမူဆာအလိုင်ဟိစလမ်နဲ့အတေနုထက်ငါတို့ပူနီးစက်တယ်အဲ့ဒီတော့ကြောင့်တဲ့ဖဆာဘဟူဝအမရဘီဆူယာမီဟီကိုရမဆလ္လာလဟ်အလိုင်းဝါဆလမ်ကရိုဇာထားခဲ့တယ်၎င်းတော့ကိုရောမြတ်ကြီးကရိုဇာထားဖို့အမိန့်လည်းပေးခဲ့နောက်တဲ့ဟာဒီစ်တော်တစ်ခုမှာ
ကိုရမကြီးဆလလောဝါလီဝဆလမ်ကဒီယဟူဒီတွေအဲ့ဒီနေ့မှာရိုဇာထားတာကိုကြည့်ပြီးတော့မြင်ပြီးတော့ကိုရမကြီးကဘာပြောလဲဆိုခေါ်လီဖူလ်ယဟူဒဝန်နဆာရာယဟူဒ်နဆရာနီနဲ့စတင်မလို့ပါမယ်တဲ့ယဟူဒီတွေကအာရှူရာနေ့မူဟရမ်လ10ရက်နေ့မှာရိုဇာတစ်လုံးထားတယ်အင်ရှာအလ္လာဟ်တဲ့ဖာအီဇာကာနလ်အာမုလ်မုကဘီလ်အင်ရှာအလ္လာဟ်အကယ်၍များတာတဲ့နောက်လာမယ့်နှစ်မှာငါကိုယ်တော်ရှိခဲ့ဘူးကိုရမကြီးဆလလောဝါလီဝဆလမ်ပြောနေတာနောက်လာမယ့်နှစ်မှာငါကိုရမကြီးဆလလောဝါလီဝဆလမ်ရှိခဲ့ဘူးဆုမနလ်ယောမတ်တာစီအာငါကိုယ်တော်မြတ်ဒီ9ရက်နေ့နဲ့10ရက်နေ့ကိုပါတွဲပြီးရိုဇာထားမယ်ကွာ9ရက်နေ့ကိုလည်းရိုဇာထားမယ်10ရက်နေ့ကိုလည်းရိုဇာထားမယ်အာရှူရာနေ့ကိုလည်းရိုဇာထားမယ်အာရှူရာနေ့မရောက်ခင်ရှေ့တရက်ကိုပါတွဲပြီးတော့ရိုဇာထားမယ်အဲ့တော့ယဟူဒီနဆရာနီများနဲ့စံညစ်ပြဖြစ်သွားရလေအောင်ယဟူဒီများကအာရှူရာနေ့တရက်ထဲရိုဇာထားရင်ငါကိုယ်တော်မြတ်ဒီသူတို့နဲ့စံညစ်ပြဖြစ်သွားရလေအောင်နဲ့9ရက်နေ့မှာတွဲပြီးရိုဇာထားမယ်ကျွန်တော်ဒီမိတ်ဆွေများခင်ဗျာအဲ့တော့ကျွန်တော်တို့ရိုဇာထားဖို့ကအာရှူရာနေ့ဒီနဖလ်ရိုဇာဖြစ်ပါတယ်အခုနဟာဒီသ်တော်များကအကျိုးကျေးဇူးများအရာသိရတာကကျွန်တော်တို့ကရှေးလွန်နေပြီးတဲ့တနစ်ကအကုသိုလ်ဒုစရိုက်များကိုအလောရှိမြတ်ချေဖြတ်ပေးတော်မူလိုက်လမ်းမြရမ်ဒန်ရိုဇာဖရာအစ်ဖြစ်တဲ့အဲဒီလမ်းမြရမ်ဒန်ကရိုဇာဖရက်ပြီးတဲ့နောက်ပိုင်းမှာအမြင့်မြတ်ဆုံးရိုဇာဒီအာရှူရာကရိုဇာဖြစ်တယ်လို့လည်းဟာဒီသ်တော်များမှာလာရှိဒါကြောင့်ဒီဟာဒီသ်တော်တွေအားလုံးကိုခြုံငုံပြီးတော့သုံးသပ်ပြီးတော့ပညာရှင်များကပြောလဲအာရှူရာနေ့မှာရိုဇာထားပါသို့တော့ယဟူဒီနဆရာနီများနဲ့စံညင်ဘက်လုပ်တဲ့အနေနဲ့သူတို့နဲ့ကွဲပြားအောင်ဆောင်ရွက်တဲ့အနေနဲ့ကျွန်တော်တို့ဒီမူဟရမ်လ9ရက်နဲ့10ရက်နဲ့တွဲထားရင်ထားသို့မဟုတ်မူဟရမ်လ10ရက်နဲ့17ရက်နဲ့တွဲထားရင်ထားအခုလာမဲ့ကျွန်တော်တို့တနင်္ဂနွေနေ့ဒီအာရှူရာနေ့ကြာမကြခင်ရောက်လာမဲ့တနင်္ဂနွေနေ့ဒီအာရှူရာနေ့ကြာတယ်အဲ့တော့ကျွန်တော်စနေနဲ့တနင်္ဂနွေနေ့ရိုဇာတွဲထားရင်ထားသို့မဟုတ်ပါကတနင်္ဂနွေနေ့နဲ့တနင်္လာနှစ်ခုတွဲပြီးတော့ရိုဇာထားရင်ထားတော့လူတယောက်ကမေးမယ်အာရှူရာတရက်ပဲရိုဇာထားရင်ပေါ့အလာမာအန်ဝါရှာကရှမီရီရာဟ်မတ်တူလာလ်ခင်ကြီးကမိကမလ်ဖူဇတ်တခုမှရေးတယ်မိကဖတ်ဝါတခုမှရေးတယ်အလာမာအန်ဝါရှာကရှမီရီရာဟ်မတ်တူလာလ်हिंदुस्तान के इंडिया ने रखे वो जो चार पिनाशी फिट दालों दे बन के तमाई मा में प्यालू मया रे पिनाशी फिट एली पिनाशी का मिमी के फतवा को मा बाये ले सो आशुरा ने मा रोजा थाया में पोंगंदी कोने तसेने ट्वे थाई था में दो मो तसेने सदी ने ट्वे थाई था अके ये ना लुटियो का आशुरा ने मा रोजा तलो में थारे सयने को में रोजा थारे रोजा थावो टाओ मशी बाबू रोजा थारागा लामे रमजान के रोजा में चलो उम्मत के बुमा फरज पा चलो रोजा रे दी नफल बा और नफल रोजा को चलो आशुरानी तिये थे मा बे था के में सुई एरी पोगवा मकरूह तंजीही फि में मकरूह फि में रो प्योगरे gwati रो मकाओ रो मबाई मुलो लोवा अलीन प्योरा बोबू आशुरानी तिये थे को बे रोजा था के अलामा अनवर शाह कश्मीरी रहमतुल्लाह तखीजी के असू आया नाउ ने पिनाशी ने के असू में निरो न्याय शीदी रे बोलो अलामा अनवर शाह कश्मीरी रहमतुल्लाह तखीजी के हजरत शाह सब के असू या आशुरानी तिये थे को बे रोजा था के ये मकरूह तंजीही फि में रो तई तो मती लियो बुबो मकरूह सुरा तई मती लियो बु तई तो मकाऊ रोजा का लो पाई वाले में ठाई लो पाई वाले में तो तई मकाऊ बु दागो सोलो जे रो मैं सुन्या खम्या आशुरानी मा नवा में अमल का नकुशी है नंबर दे अमल दी रोजा के अमल मैं सुन्या रोजा ठानो बागा चलो नलो पे ठा में खम्या कोने तसे ठाई ठा मठाई तसे ने सदे ठा अबुला में ये या सोलोशी सने ने तने मुने पे ठाई ठा में दो मो तने मुने ने तने ला पे ठाई ठा जगह रोजा के अमल नौ जे अमल तकुगा बाले सुनो कुल मजी सल्लल्लाहु अलैहि वसल्लम का मंजा मुरे दी हदीस को हजरत अब्दुल्लाह बिन मसऊद तकीजी का सिम जाने قال रसूलुल्लाह सल्लल्लाहु अलैहि वसल्लम
من وسع على عياله في النفقة يوم عاشوراء وسع الله عليه سائر سنته أو كما قال رسول الله صلى الله عليه وسلم အကျင့်ပုဂ္ဂိုလ်ဒီတဲ့မိမိကအိမ်သူအိမ်သားများတဲ့အပေါ်မှာအာရှူရာနေ့မှာချောင်းချောင်းလဲလဲပိုးပိုးမြတ်မြတ်သုံးဆွဲပေးခဲ့ရင်အင်ရှာအလ္လာဟ်အလောင်းရှိမြတ်ကတနစ်ပတ်လဲလုံးအဲ့ဒီမိသားစုဝင်များတဲ့အပေါ်မှာချောင်းလဲမှုချင်းမြင်တော်မူရဲ့တဘောကမိတ်ဆွေများခင်ဗျာကျွန်တော်တို့အခြားရက်တွေမှာကျွန်တော်တို့မိသားစုမှာအိမ်မှာ3-4ယောက်ရှိတယ်မိသားစုဇနီးနဲ့ခင်မွန်းတာသမီ2ယောက်လောက်ရှိ4ယောက်5ယောက်လောက်ရှိအိမ်မိသားစုမှာတရက်ကို1000လောက်ရှိမှလောက်တဲ့ခေတ်1000လောက်ရှိမှလောက်တယ်ဆိုတော့ကျွန်တော်တို့ဘယ်စုံလုံးစားလို့မရသေးဘူးနော်စိတ်သားတွေအမဲသားတွေတိတ်ကောင်းကောင်းမွန်စားလို့မရသေးဘူး1000လောက်မနက်မိုးလင်းကနက်စတာကစားလိုက်ပြီးတော့ညအိယာဝင်တဲ့ချိန်ကြီးသည်1000လောက်ရှိနန်းပြီးတော့တုံးနေရမှာအဲ့1000ကနေပြီးတော့လုံလောက်ဝါအောင်အဲ့တော့လူတယောက်ရဲ့အခြေခံလာတာဒီလဲပဲဒီခေတ်ဒီကာလမှာအနှိမ့်ဆုံးအခြေခံလာတာဒီလူတယောက်ရဲ့အခြေခံလာတာ1000ပေးကိုပေးတယ်1000ရမှပဲသူမိသားစုအတွက်ကိုအဆင်ပြေမှာဒါတော့အိမ်လာကဖယ်ရတာမပါသေးဘူးเนาะရုပ်ရည်ကျမ်းမာရေးဖုတ်ပြန်သွားလို့ကျမ်းမာရေးဈေးမပါသေးဘူးတာသမီတွေကကြီးွားလို့ကျူရှည်လာကတွေပါလေများွားလို့အတန်းကြီးွားလို့เนาะဆယ်တန်းကျောင်းသားတွေပါလေမပါသေးဘူးတာမန်အနေထားမှာပဲတရက်1000မရှိအဆင်မပြေဘူးအဲ့တော့ကျွန်တော်တာမန်ရက်တွေမှာတရက်1000ပေးနေရဆိုရင်မိသားစုကျွန်တော်အလာပေးလို့ကျွန်တော်လက်ထဲမှာရှိရင်ပေါ့နော်ကျွန်တော်ချီးငါပြီးတော့ရှရီယတ်ကပေးခိုင်းတာမဟုတ်ဟောတောင်းတကဒီရပါကွာမြများစတာ3ပါဆိုတော့ငါတို့အိမ်မှာဒီနေ့ကွာဓမ္မကိုလည်းချက်မယ်ဗျာအုံလုံးကောင်းစလည်းချက်မယ်ဗျာမနေ့နက်စတာကိုချက်ပါတီနဲ့ဟင်းလည်းလုံးအောင်မယ်ဗျာနေ့လည်းစားဖို့ကျွန်တော်တို့မဟင်းကားလည်းချက်အောင်မယ်ဗျာနော်ပြီးတော့မစုံတို့လည်းအိမ်မှာကြော်အောင်မယ်ဗျာစသည်ဖြင့်အများကြီးလုပ်ပြီးတော့ကျွန်တော်မနိုင်တဲ့ပုံမှာပဝင်းကြီးကအတိမိတ်ဆွေကနေချီးငါပြီးတော့လုပ်ပါလို့တာသနာကပြောခိုင်းတာပေါ့တာသနာကပြောထားတာပေါ့တာသနာကပြောတာကမိတ်ဆွေနိုင်နေဆိုလို့ရှိရင်ပထမရက်မှာမိမိကဇနီးကိုဈေးဘူး1000ပေးတယ်ဗျာဒီနေ့1000ဝဲလောက်ပေးလိုက်2000လောက်ပေးလိုက်ပထမရက်မှာကျွန်တော်အိမ်မှာအမဲသားတစ်မျိုးလောက်ပဲအိမ်မှာချက်တယ်ဆိုလို့ရှိရင်ကြက်သားဟင်းတစ်မျိုးလောက်ပဲအိမ်မှာချက်တယ်ဆိုလို့ရှိရင်ဒီနေ့2မျိုးလောက်ချက်လိုက်ဗျာကြက်သားဟင်းနဲ့မစိုးလုံးလေးပါချက်လိုက်ကြက်သားဟင်းနဲ့အတူတူအမဲသားဟင်းမှာချက်လိုက်စိတ်သားဟင်းလေးပါတစ်ခွက်ပိုချက်လိုက်တဘောကအဲ့ဒီရက်မှာတဲ့မိသားစုကိုအခြားရက်များနဲ့မတူဘဲနဲ့ချောင်းချောင်းချစ်ပေါ်များသုံးဆွဲပေးခဲ့ရင်တဲ့အလ္လာဟ်ကနဗီကကျွန်တော်တို့ကိုဘာခုရှ်ခဘရီပေးထားလဲဆိုတော့ကျွန်တော်တို့ကိုဘာသတင်းကောင်းပေးထားလဲဆိုတော့ဝဆာအလ္လာဟူအလိုင်ဟီဆာအီရာဆာနာတီသူကမိသားစုဝင်များကိုကနစ်ပလက်လုံးအလောင်းရှိမြတ်ကခြောင်လည်မှုချင်းမြင်မယ်တနေ့ပလက်လုံးခြောင်လည်မှုကိုချင်းမြင်မှာအဲ့တော့တို့တွေမိတ်ဆွေများခင်ဗျာကျွန်တော်တို့အရင်ရက်တွေမှာအိမ်မိသားစုမှာ1000ဝယ်လောက်ပေးရင်ဒီရက်ကိုတော့အာရှူရာနေ့ကိုတော့မိတ်ဆွေမိသားစုမှာရိုဇာထားမယ်လို့ရှိမယ်ရိုဇာထားတဲ့သူတော့ကိုလည်းပဲအစ်ဖ်တာရီချိန်မှာကောင်းကောင်းမွန်မွန်စီစဉ်ပေးပါရိုဇာမထားဘူးလားသူ့ကိုလည်းပြဿနာရှာလို့မရနဖလ်အီဘာဒတ်မလုပ်တဲ့သူကိုကျွန်တော်အပြစ်သွားပြောလို့မရနဖလ်အီဘာဒတ်မလုပ်တဲ့သူကိုအပြစ်ပြောတဲ့သူဒီလေအပြစ်နဖလ်အီဘာဒတ်ကိုလာအရေးကြီးပါလေလို့ထင်ပြီးတော့အပြစ်ပြောလိုက်တာဒီပုဂ္ဂိုလ်တော့မကောင်းဘူးအဲ့တော့နဖလ်အီဘာဒတ်ဖြစ်တဲ့ပုံမှာလောက်တလားအလ်ဟမ်ဒူလ illah တကယ်ကောင်းတယ်နူရွန်အလာနူအလာဘကနူကြီးပဲမလုပ်ဘူးလားသူ့ကိုအပြစ်ပြောလို့မရဘူးခင်ဗျမလုပ်တဲ့ပုံမှာသူ့မှာအာကုသူမရှိဘူးနော်ဒီနဖလ်ရိုဇာကိုမသောက်တီးလိုက်တဲ့ပုံမှာဒီလူကပုံမှာဂုဏမဖြစ်သွားဘူးအဲ့တော့ရိုဇာထားနိုင်တယ်ရိုဇာထားမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကိုဆယ်ဒီမှာလည်းကောင်းကောင်းမွန်ကျွေးပါအစ်ဖ်တာဒီမှာလည်းကောင်းကောင်းမွန်ကျွေးပါရိုဇာမထားနိုင်ဘူးလားအာရှူရာနေ့မှာမိမိသားစုမှာအခြားရက်တွေမှာဈေးဘူး1000လောက်ပြီးဒီရက်ပြတစ်နှစ်ပတ်လည်လုံးမှာရပေါင်း365ရက်မှာတစ်ရက်ပဲကျွန်တော်ဈေးဘူး3000လောက်ပေးလိုက်ပေါ့4000လောက်ပေးလိုက်ပေါ့2000ခွဲလောက်ပေးလိုက်ပေါ့အင်ရှာအလ္လာဟ်အလ္လာဟ်ကရာမတ်နဲ့အဲ့လိုမျိုးမိမိသားစုမှာအာရှူရာနေ့မှာပေါ်များသုံးဆွဲပေးလိုက်တဲ့အပေါ်မှာတနစ်ပတ်လေလုံးဒီမိသားစုရဲ့ပုံမှာအလ္လာဟ်ကချောင်းလည်မှုကိုချင်းမြင်ပေးတော်မူမယ်အလ္လာဟ်ဘက်ကနေပြီးတော့ချောင်းလည်မှုကိုချင်းမြင်ပေးတော်မူမယ်
တော်စင်မိတ်ဆွေများခင်ဗျာအာရှူရာကဲတမိုင်းနဲ့အာရှူရာနေ့မှာဖြစ်ခဲ့တဲ့အဖြစ်အပျက်တွေအများကြီးကိုမှတ်မိတော့တော်များများတင်ပြပေးလို့ပြီးပါပြီကျွန်တော်တို့နှလုံးသားထဲမှာတစ်ခုမှတ်ထားရမှာကနော်အစ္စလာမ်ဒီအမြဲတမ်းပေးဆက်တဲ့တာဝနာပါဒီစကားကိုကျွန်တော်ခဏနဲ့ပြောနေတယ်အလ္လာဟ်လည်းလိုချင်တာကပေးဆက်ဖို့ကိုပဲလိုချင်တယ်အလ္လာဟ်ကနဗီတိုင်းဒီဒုနီယာလောကကိုရောက်လာတဲ့ပေးဆက်ပြီးတော့ပဲအလ္လာဟ်ကထံတော်ပါဖို့ပြန်သွားတယ်အလ္လာဟ်ကနဗီတွေပြီးတဲ့နောက်ပိုင်းမှာဆွာဟာဘာတော်ကာကြီးများရောက်လာတယ်ဆွာဟာဘာတော်ကာကြီးများလုံးလည်းပဲအစ္စလာမ်တို့ကိုပေးဆက်ပြီးတော့ဘဝတွေခြုံငိမ့်သွားတယ်တာဘီများကခေတ်ကာလရောက်လာတယ်တာဘီများလည်းပဲအစ္စလာမ်တို့ကိုပေးဆက်ပြီးတော့ဘဝတွေကိုခြုံငိမ့်စေလိုက်တယ်တပည့်တာဘီများရောက်လာတယ်ဥလမာမူဂျတဟီဒီန်များရောက်လာတယ်ကိုစီတာနာကလမ်းပေါ်မှာပေးဆက်ပြီးတော့ပဲဘဝတွေကိုခြုံငိမ့်စေလိုက်တယ်အခုကျွန်တော်တို့ကလည်းဟောမှာအဲ့ဒီစင်ငယ်ပုံကိုယ်တွေကကျေးဇူးကြောင့်အီမန်နဲ့အစ္စလာမ်ကိုကျွန်တော်တို့တည်ခွင့်ရရှိခဲ့တယ်ကျွန်တော်တို့အားလုံးအီမန်ရှင်များဖြစ်ခွင့်ရရှိတယ်အလ္လာဟ်ရဲ့ရာမတ်နဲ့ကျွန်တော်တို့ကလည်းမှာကျမ်းစာကုရ်အာန်ရှိတယ်အလ္လာဟ်ရဲ့ရာမတ်နဲ့ကျွန်တော်တို့ကလည်းမှာကုရ်အာန်ဆလ္လာလ္လာဟူအလိုင်းဝါဆလမ်ကမိန့်ကြားထားတဲ့နော်ကုရ်အာန်ကမိန့်ခွန်းတော်တွေဟာဒီသ်တော်တွေရှိတယ်ဒါတွေအားလုံးကိုကျွန်တော်တို့ဒီပညာရှင်ကြီးတွေကျွန်တော်တို့ရှေ့မှာလုံနေပြီးတော့ဆွာဟာဘာတွေကျွန်တော်တို့ကရှေ့မှာလုံနေပြီးတော့ဟလာတပိတာဘီများတဲ့ကျေးဇူးများကြောင့်ကျွန်တော်တို့ရယူခံစားနေရတဲ့အကျိုးခံစားနေရခြင်းဖြစ်တယ်။အဲဒီပုံကိုယ်တွေအစ္စလာမ်တို့လိုအပ်လို့ပေးဆက်မှုတွေပြုတယ်လို့အလောရှင်မြတ်လည်းပဲကျွန်တော်တို့မိတ်ဆွေတို့အားလုံးကိုလည်းပဲအစ္စလာမ်နဲ့ပတ်သက်လာရင်ပေးဆက်နိုင်တဲ့ပုံကိုယ်များပဲဖြစ်ပါစေလို့အလ္လာဟ်ကထံတော်မှာဒူအာလုပ်ပါတယ်ကျွန်တော်တို့ကိုအဲ့လိုပေးဆက်ဖို့လေအခွင့်အရေးများအလောရှင်မြတ်ချင်းမြင်ပေးတော်မူပါစေအာရှူရာနေ့မှာရိုဇာထားမဲ့ပုံကိုများကိုလည်းပဲကောင်းကောင်းမွန်မွန်နဲ့အာရှူရာကရိုဇာရှေ့ကိုတစ်လုံးတွဲပြီးတော့၎င်းနောက်ကတစ်လုံးကိုတွဲပြီးတော့၎င်းထားနိုင်တဲ့ကောင်းပြီးစွာချင်းမြင်ပေးတော်မူပါစေအာရှူရာနေ့မှာရိုဇာမထားနိုင်တဲ့ပုံကိုများကလည်းပဲရိုဇာမထားနိုင်ရင်လည်းပဲဒုတိယအမလ်ဖြစ်တဲ့မိမိရဲ့အိမ်သူအိမ်သားများကိုပေါ်တီကောင်းကောင်းမွန်မွန်အရှက်အပဲအဲ့ဒီနေ့မှာကျွေးမွေးနိုင်တဲ့သုံးဆွဲခွင့်ပေးနိုင်တဲ့တောင်းပြီးစွာချင်းမြင်ပေးတော်မူပါစေလို့ကြည်ရင်မြတ်မင်္ဂလာမှုတော်တော်ရှိမြတ်ကထံတော်ပါမှာစုမွန်တော်ပြွေးတဲ့ကျွန်တော်ကအစီအစဉ်ကိုဒီမှာပဲတခန်းကျန်ထားပါရစေအစ္စလာမုအလိုင်ကွမ်ဝရဟ်မတ်တူလာဟီဝဘရကာတူ